Hare Krishna, alo mai mangala ba. So ကျွန်တော်တို့ဒီနေ့Shravanam Kartikla အစီအစဉ်ကနေပြီးတော့ကြိုးဆိုပါရစေ။ဆိုတော့ဒီနေ့ကျွန်တော်တို့ကိုမျှဝေပေးမဲ့ပြဘူကတော့ဒီ Lion ပြဘူအဲအမေရိကကနေပြီးတော့ဖြစ်ပါတယ်။ဆိုတော့နယူးယောက်မှာနေတာဖြစ်ပါတယ်။သူငယ်ငယ်လေးကတည်းကကျောင်းသားဘဝကတည်းကသူကကဘာကြီးတစ်ခုလုံးမှာရှိပါတယ်ဆိုတော့နေရာကြီးတော်တော်များများကိုသွားခဲ့ပြီးတော့မှတော့ဂုတ်တာဘဝကိုရှာဖွေခဲ့သူဖြစ်ပါတယ်။ပြီးတော့အခုတော့သူကဒီစလာပရုပတ်ရဲ့စာအုပ်လေးတွေကိုတွေ့ပြီးတော့ဒီ blogger တွေကိုဝင်လာခဲ့တာဖြစ်ပါတယ်အခုမှ22နှစ်ပဲရှိပါသေးတယ်သူရဲ့အတွေ့အကြုံလေးတွေနဲ့သူရဲ့ topic လေးကိုကျွန်တော်တို့နားထောင်ကြည့်အောင်ဒီနေ့ပြောကြမယ့်အကြောင်းအရာကသူကဟိုပါပေါ့ယူသားလေးနက်မှုရဲ့ကြိုးကျေးဇူးပေါ့နော်အရင်အနှစ်သာရပေါ့နော်ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကိုရှင်းပြမှာဖြစ်ပါတယ် Invincibility of the Sincerity ဆိုတဲ့ခေါင်းစဉ်နဲ့ရှင်းပြမှာဖြစ်ပါတယ်နားထောင်ကြအောင်တခြားတငယ်ချင်းတွေရှင်းလဲဒီ link လေးကိုပို့ပြီးတော့မျှဝေပေးဖို့တစ်ချက်မြတ်တာရခံပါတယ် Hare Krishna Yes Prabhu we can start Well, thank you, Rasik Prabhu, for inviting me. And thank you to all the devotees for hearing from me. I was feeling a little bit like meditating on this, how I feel fortunate to be here. You want to say it like that? Yeah. How often do you want to translate? Like every service I go. Prabhu ကအရန်ဝမ်းသာပါတယ်တဲ့အခုဒီဟာကိုပြောပြဖို့လဲသူ့အနေနဲ့ပေါ့နော်သူဘာပြောရင်ကောင်းမလဲဆိုတာစဉ်းစားနေခဲ့တယ်တဲ့ Yes. Yeah, so I feel very fortunate to do this because, my spiritual master, is Grace Vaishesh Prabhu, is a disciple of Srila Prabhupada. And he tells his disciples we should spread Krishna consciousness all over the world, he says. So Prabhu ပေါ့နော်အမတမဒီဟာကိုပြောရတာဝမ်းသာပါတယ်တဲ့ဘာလို့ဆိုတော့ Prabhu ရဲ့ guru က Vaishesh က Prabhu ဖြစ်ပါတယ်တဲ့သူက Srila Prabhupada တဲ့တပည့်လည်းဖြစ်တယ်သူကဘာပြောလဲဆိုတော့ဒီ Krishna နုဒ္ဓတိကိုပေါ့နော်ကဘာတစ်ခုလုံးကိုပြန့်မှုအတွက်ကိုသူကစူးစမ်းအားထုတ်စေခြင်းတယ်တဲ့ So you're giving me a chance to fulfill my spiritual master's instructions by speaking to an audience from another country. It's my first time, so I'm very grateful to say that. Prabhu ကအရန်ကျေးဇူးတင်ပါတယ်တဲ့ခင်ဗျားတို့အားလုံးပါပေါ့နော်သူ့ရဲ့ guru ရဲ့စကားကိုသူအောင်မြင်အောင်အတွက်ပထမဆုံးခြေလှမ်းဖြစ်တဲ့ဒီလိုစပြီးတော့ပြောခွင့်ကိုခင်ဗျားတို့အားလုံးကနေပြီးတော့နားထောင်ပြီးတော့ဖန်တီးပေးတဲ့အတွက်ခင်ဗျားတို့အားလုံးကိုသူကအရင်ဆုံးကျေးဇူးတင်ပါတယ် No Prabhu it's actually reverse we have to thank you Yeah, Krishna consciousness is meant for spreading all over the world, because I've seen this also in New York, how it connects people from different countries, from different backgrounds. Only kind of way we can connect is through Krishna consciousness. Prabhu ကဘာပြောလဲဆိုတော့ Krishna conscious ကတဲ့အဲ့လိုပဲတဲ့အရန်ကိုအရေးကြီးတယ်ပေါ့နော် Krishna နုဒ္ဓတိရဲ့သဘောတဘာဝကဘာဖြစ်လို့လဲဆိုတော့ Krishna နုဒ္ဓတိကကဘာတစ်ခုလုံးကိုပြန်ပွားဖို့အတွက်ကိုရည်စူးပြီးတော့လှုပ်ထားတဲ့အတွက်ဖြစ်ပါတယ်တဲ့ So I guess just to get into it, we'll launch into the class. What I wanted to speak on today is the topic of sincerity. Prabhu ကဒီနေ့ပြောချင်တဲ့ခေါင်းစဉ်လေးကတော့ဘာလဲဆိုတော့ topic of sincerity ပေါ့နော် sincerity ဆိုတာရိုးရိုးသားသားလေးလေးနက်နက်နေခြင်းဟာဘယ်လောက်ထိအရေးကြီးလဲဆိုတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ရှင်းပြမှာဖြစ်ပါတယ်တဲ့ And the reason is because during the month of Kartik, this is an important time to go deeper into our motivations for why I perform bhakti. ဒီကာတိကလမှာဆိုရင်ကျွန်တော်တို့က bhakti ကိုလုပ်တဲ့အခါမှာပို့ပြီးတော့လေးလေးနက်နက်လုပ်ရမယ်ပို့ပြီးတော့နက်နက်ရှိုင်းရှိုင်းကျွန်တော်တို့ကစဉ်းစားပြီးတော့ bhakti ကိုပို့ပြီးတော့စုဟိုပါပေါ့နက်နက်ရှိုင်းရှိုင်းနက်နက်နည်းနည်းနဲ့သွားဖို့လိုပါတယ်တဲ့ဒီလမှာပို့ပြီးတော့ Devotional life means that we have to be self-reflective, introspective, and conscious about how we live and what kind of motivations are behind the actions that we perform in our life. Bhakti seva ဆိုတာတဲ့ကျွန်တော်တို့ကတဲ့ကိုအမြဲတမ်းသတိရှိနေရမယ်တဲ့ကျွန်တော်တို့လုပ်နေတဲ့အလုပ်ကဘာလဲကျွန်တော်တို့လုပ်နေတဲ့ရည်ရွယ်ချက်ကဘာလဲကျွန်တော်တို့လုပ်နေတဲ့ဥစ္စာတွေနောက်ွယ်မှာပေါ့နော် motivation ပေါ့အဲ့ဒါတွေကဘာလဲဆိုတော့ကျွန်တော်ကအမြဲတမ်းသတိရှိနေရမယ်တဲ့ဒီတိုင်းရှောက်ပြီးတော့လုပ်နေလို့မရပါဘူးတဲ့ I'm thinking when we chant Dhammatarastakam every day, we're chanting this verse, Varam Deva Moksha Na Moksha Vadimba Na Chanyam Vanirham Varesha Dapila. That verse they know. So Prabhu ကဘာပြောလဲဆိုတော့ကျွန်တော်နေတိုင်းဒါမိုဒရအရှတကမှာဆိုတယ်ပေါ့နော်ဒီ Varam Deva Moksha မှာကျွန်တော်စုတွေကျွန်တော်ဘာမှမလိုချင်ဘူးเนาะအဲ့ဒါကိုကျွန်တော်ဆိုတယ်ပေါ့နော်အဲ့ဒါကိုကျွန်တော်တိကျနားလည်ဖို့လိုတယ်တဲ့ And this means that the speaker of Dhammatarastakam is saying, I have no desire. I don't desire wealth, don't desire liberation, don't desire material opulence, don't desire even Vaikuntha. So Dhammatarastakam ဆိုတဲ့ကမှာဘာပြောလင်းရလဲဆိုရင်ကျွန်တော်ကပတ်စံလည်းမလိုချင်ဘူးချွေးရန်လည်းမလိုချင်ဘူးကျွန်တော်ကနောက်ဆုံးကျွန်တော်ကြွယ်ဝချမ်းသာမှုတွေလည်းမလိုချင်ဘူးကျွန်တော်နောက်ဆုံးမှာ Vaikuntha လို့ခေါ်တဲ့
နော်ဘုရားရှင်နော်ဒီ Vishnu ရဲ့တည်နေရာပေါ့နော်အဲ့ဒါလေးကျွန်တော်မလို့ခြင်းဘူးအဲ့လိုဆိုနေတာဖြစ်တယ်တဲ့ So he's saying, all I want is Gopala Balam Shadame Manasya. I want to be always thinking about Krishna. So that's actually the internal motivation that Kartik is asking us to develop. ကျွန်တော်တို့အဲ့မှာသူကဘာပြောလဲဆိုရင်နော်တကယ်တမ်းဆိုရင်ကျွန်တော်ဘာမှမလို့ခြင်းဘူးပေါ့နော်ဘာမှမလို့ခြင်းတဲ့အတွက်ကျွန်တော်ဘာပဲလို့ခြင်းတာလဲဆိုရင်နော်ဒီဘုရားရှင် Krishna ကိုပဲလို့ခြင်းတာပေါ့တခြားဘာမှမလို့ခြင်းဘူးဆိုတဲ့ဥစ္စာကိုဆိုနေတာဖြစ်တယ်တဲ့အဲ့ဒါကိုကျွန်တော်နားလည်ဖို့လိုပါတယ်တဲ့ So Kartik means going deeper in our motivation. And so that's why I want to speak about what is sincerity. ဆိုတော့ Kartik ဆိုတာဘာလို့အောင်လဲဆိုတော့ကျွန်တော်တို့ရဲ့ motivation ပေါ့နော်ကျွန်တော်တို့ရဲ့နောက်ွယ်ဥစ္စာကကျွန်တော်ပို့ပြီးတော့အရေးကြီးတယ်ပို့ပြီးတော့လေးနက်ရမယ်ဒါကြောင့်ဒါကိုလေးနက်မှုနဲ့ပတ်သက်ပြီးတော့ဒီနေ့ Prabhu ကနေပြီးရှင်းပြချင်တာဖြစ်ပါတယ်တဲ့ Mhm. So this is a very important point, sincerity, because and why it's an important point? Because devotional service is not always easy. ဒီဟာကပေါ့နော် sincerity လို့ခေါ်တဲ့လေးနက်မှုကအယူသားလေးနက်မှုကအရင်ကြီးကြည့်တယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ကဒီ bhakti လုပ်နေတဲ့အခါမှာနော်ဒီဟာမရှိလို့လုံးဝမရဘူးပေါ့ဒါမရှိမဖြစ်လိုအပ်တဲ့ဟာဖြစ်တယ် Actually, sometimes devotional service is easy in the beginning, ဒီ bhakti ရဲ့သဘောတဘာဝကနော်အစမှလွယ်တယ်တဲ့တခါတလေကျရင် sometimes it's very sublime, very profound. We feel in our hearts that I'm doing this only for Krishna. I want to serve Krishna. I want to love Krishna. When we first come to devotional service, we think like that. ပထမဦးဆုံး Krishna တို့တည်းရောက်လာတဲ့အခါမှာကျွန်တော်တို့ကတော့အင်မတန်မှနူးညံ့တယ်အင်မတန်မှတိမ်မွေ့တယ်ယင်ထဲကနေပြီးတော့ဘုရားရှင်ကိုစေဝါလုပ်ခြင်းနဲ့တခြားဘာမှမလိုချင်ဘူးဘုရားရှင် Krishna တစ်ခုကိုပဲလိုချင်တယ်အဲ့လိုမျိုးကျွန်တော်တို့မှာစိတ်ထဲမှာဖြစ်ပါတယ်တဲ့ But then after a little time, actually a lot of challenges come. နည်းနည်းကြာလာတဲ့ခါကျရင်ကျွန်တော်ဘာဖြစ်လာလဲဆိုတော့အခက်အခဲတွေအများကြီးကြုံတွေ့လာရတယ် Yeah, sometimes not easy to chant japa. It's not easy to associate with devotees. We don't feel inspired to read Shastra. ဆိုတော့ကျွန်တော်တို့တော့ပရိစေရတာခက်လာတယ်နောက်ပြီးတော့ဘက်တာတွေနဲ့ပေါင်းရတာနည်းနည်းလေးအဆင်မပြေဖြစ်လာတယ်ပြီးရင်နောက်ဆုံးမှကျွန်တော်တို့ကတော့ရှာစတွေကိုကျွန်တော်တို့ဖတ်ဖို့အတွက်ကိုကျွန်တော်တို့တော့ခက်ခဲတယ်တော့ဟိုမဖတ်ချင်ဘူးဖြစ်လာတယ် And actually beyond that, other challenges can come in our life externally that maybe hadn't even come before. တခါလေကြာရင်အရင်တုန်းကမတွေ့ဘူးတဲ့အခက်အခဲတွေတောင်မှဒီမှာတခါလေကြာရင်လာပြီးတော့ကြုံတွေ့ရတာမျိုးတွေကြုံရတယ်တဲ့ Like we can notice the Pandavas, the situation of the Pandavas, right? They were devotees of Krishna, but actually they faced so many challenges, expelled from their home, house was set on fire, political enemies, had to become beggars actually in their own kingdom. ဆိုတော့ဒီဘာသွားတွေ့ရလဲဆိုရင်တော့ဒီပတိကိုလှုပ်တဲ့ဟိုပါပေါ့နော်လှုပ်ဖို့စူးစမ်းတဲ့အခါမှာပန္ဒဝတွေလိုပေါ့နော်ပန္ဒဝတွေတကယ်လှုပ်တဲ့အခါမှာပန္ဒဝတွေလှုပ်တဲ့အခါကျမှပို့ပြီးတော့ခက်ခဲမှုတွေသူတို့ကြုံရတာကိုတွေ့ရပါတယ်တဲ့ We see also Prahlad Maharaj. Prahlad Maharaj, when he became a devotee of Krishna, he faced a lot of opposition from his own family. ပလလမာလာဆိုကြည်ပါတယ်ပလလမာလာစပြီးတော့ bhakti စေဝါလုပ်တဲ့အခါမှာသူ့ရဲ့မိသားစုတဲကဟိုကသူ့ကိုအနောက်ရှေ့အမျိုးမျိုးပေးတာကိုကြုံရတယ်တဲ့ His father actually tried to kill him many times. သူ့ရဲ့အဖေ Very difficult. သူ့ကိုတော့တတ်ဖို့တောင်ကြိုးစားတယ်ပေါ့နော်အဲ့မှာဒါမှအခက်အခဲတွေအများကြီးပေးတယ် So devotional service is not always easy, and if it wasn't so, why would Krishna say? Krishna says in Bhagavad Gita, he says, "Satatam kirtayantomam yajantomam dridavrittaha." He says, "Dridavrittaha." Krishna ကဘဂဝတိတာမှာဒါနဲ့ပတ်သက်ပြီးတော့ရှင်းပြထားတာရှိတယ်ပေါ့နော်နော် yes Dridavrittaha means that we have to perform bhakti with strong determination. အဲ့မှာဒုဇဝဒဆိုတာဘာလဲဆိုရင်ကျွန်တော်တို့ကဒီ bhakti ကိုကျွန်တော်က strong determination ပေါ့အမှန်တမ်းပြင်းပြတဲ့စိတ်ပိုင်းဖြတ်မှုနဲ့မရရအောင်လုပ်မယ်ဆိုတဲ့စိတ်နဲ့ပဲလုပ်ရမှာဖြစ်တယ် So if devotional service was easy, Krishna wouldn't have said Dridavrittaha. He wouldn't have said Jnana Vairagya. He said Tivrena Bhakti Yoga. In Sanskrit, these words, they mean that we have to perform bhakti with a little intensity, a little focus, a little determination. Krishna ကဒါကိုလွယ်လွယ်ကူကူတော့ပေးမှာမဟုတ်ဘူးပေါ့နော်ကျွန်တော်တို့ဒီက Krishna ကပို့ပြီးတော့လေးလေးနဲ့လှုပ်ချင်တယ်ပို့ပြီးတော့ပြင်းပြလှုပ်ချင်တယ်ပို့ပြီးတော့အားစိုက်ထုတ်ပြီးတော့လှုပ်ချင်တယ် And Srila Prabhupada, in this connection, he has said that devotional service is simple, but not easy. ကျွန်တော် Prabhupada လည်းဒါနဲ့ပတ်သက်ပြီးတော့ပြောတယ်။ဘာပြောလဲဆိုရင် devotional service လို့ခေါ်တဲ့ bhakti စေဝါဟာ simple ရိုးရှင်းတယ်ဒါပေမဲ့အဲ့လောက်မလွယ်ဘူးပေါ့
In fact, Srila Prabhupada has said that in devotional service, we actually are declaring a war against Maya. ဆိုတော့ Islam ဘုရားကဘယ်လောက်တောင်ပြောတာလဲဆိုတော့ဒီ Bhakti စီပါစပြီးတော့လုပ်ပြီးဆိုတဲ့တပည့်နဲ့ဒါတကယ်တမ်းပြောရင်ဘာလို့လဲဆိုရင်နော်ဒီမာယာဆိုတဲ့နော် Loki စိတ်သက်တွေ Loki နော် Loki ခုံဝင်တဲ့ဥစ္စာတွေအကြောင်းအရာတွေအားလုံးကိုကျွန်တော်စိတ်ကြင်ညာတာနဲ့တူတယ်တဲ့ So why is it the devotional service isn't easy? ဘာဖြစ်လို့ဒီ Bhakti စေပါဟာနော်မလွယ်ကူရတာလဲ And actually this verse comes in Chaitanya Charitamrita. Brahmanda Brahmite kon Bhagavana Jeev. It's saying that devotional service isn't easy because our desires are mixed. ဒီ Bhakti ပေါ့ Bhakti လမ်းစဉ်ဟာနော်ဘာဖြစ်လို့နော်မလွယ်ကူတာလဲဘာဖြစ်လို့နော်ရှုပ်ထွေးနေရတာလဲဆိုရင်တဲ့စေတနာကြတာမျိုးမှာပြောပြထားတယ်ပေါ့နော်ဘာပြောတာလဲဆိုရင်ကျွန်တော်တို့ရဲ့စန္ဒတွေကဘာဖြစ်နေလဲဆိုတော့ကျွန်တော်ရောနေတယ်ကျွန်တော်ရဲ့စန္ဒတွေက Actually, this verse is saying that we've had many lifetimes, and in those lifetimes we've cultivated many desires. ကျွန်တော်တို့နော်ဒီဘဝမှာဘဝပေါင်းများစွာပြတ်တန်းခဲ့တယ်အဲ့ဒီဘဝပေါင်းများစွာလဲစန္ဒပေါင်းမြောင်များစွာရှိတယ် And those desires are very old. အဲ့ဒီစန္ဒတွေကလည်းအမှန်တန်ပြောရရင်ဟိုဟောင်းနေပေါ့ဗျာနော်စန္ဒတွေကအရန်ဟောင်းနေပြီသူက But our desire for Krishna is very new. ဒါပေမဲ့ Krishna နဲ့ပတ်သက်တဲ့ဟို desire ကြတော့အရန်ကိုအသစ်ဖြစ်နေတာပေါ့ Sometimes when something is new, it is prominent. When a child receives a toy, for example, you're very interested in the toy that he's received while it's new. တခါလေကျရင်အသစ်ဆိုတာဗျာတခါလေကျရင်လည်းကောင်းတယ်ပေါ့နော်ကလေးလေးတယောက်ကအယုတ်အသစ်စားပြီးတော့တွေ့သလိုမျိုးပေါ့ဗျာစချင်းတွေ့တဲ့အချိန်မှာတော့နည်းနည်းပါကောင်းရင်ကောင်းတတ်တယ် But similarly, as a child loses interest sometimes, also in devotional service, as we progress, we find that other desires might be in our hearts. ဆိုတော့လုံးရင်တခါလေကျရင်ဘာဖြစ်လာလဲဆိုတော့ကျွန်တော်အရင်ကျွန်တော်တို့စိတ်ထဲမှာဘာဖြစ်လဲဆိုတော့ဟိုအရင်တော့စိတ်တက်တွေပေါ့နော်ကျွန်တော်အရင်တော့ဖြစ်ချင်တဲ့ဥစ္စာတွေအဲ့စိတ်တက်တွေကလည်းဒီထဲမှာရှိလာတယ်ဆို And so in that way, it can become difficult to retain the same enthusiasm. အဲ့ဒါကြောင့်ကျွန်တော်တို့ကစချင်းလို့တော့အရင်အားဟိုဟာဖြစ်တယ်ပေါ့နော်အယုတ်အသစ်တွေ့သလိုမျိုးဒါပေမဲ့နောက်ပိုင်းကျရင်ဘာလို့ဆိုတော့အရင်တော့စန္ဒတွေကပြန်ပေါ်လာတဲ့ခါကျတော့အရင်တုန်းကအတိုင်း same enthusiasm ပေါ့အမြဲတမ်းတသက်မှတ်တဲ့ကျွန်တော်စိတ်ဝင်စားပြီးလို့လုပ်ဖို့ကျတော့အမှန်တမ်းခက်လာတယ် So what do we do about it? အဲ့ဒါနဲ့ပတ်သက်ပြီးကျွန်တော်ဘာလုပ်ရင်ကောင်းမလဲ And so to this, Krishna gives a solution. And Krishna says in Gita, the solution that he gives is that we have to find our sincerity. ဆိုတော့ဒီဟာနဲ့ပတ်သက်ပြီးတော့ Krishna ကဘာအဖြေပေးထားလဲဆိုတော့ဒီဟာကိုအဖြေရှာဖို့တခုပဲရှိတယ်ဘာလဲဆိုတော့ကျွန်တော်တို့ရဲ့ယူသားလေးနက်မှုကျွန်တော်တို့ရဲ့လေးလေးနက်နက်လှုပ်ချင်တဲ့စိတ်ကိုကျွန်တော်တို့အပေါ်ပြုရမယ် In fact, Krishna says if we just find our sincerity, then we can be protected against all the dangers in this material world, all the dangers of Maya. ဆိုတော့တကယ်လို့ဒီဟာကိုကျွန်တော် sincerity တေချာလုပ်မယ်ဆိုတော့ဒီဟာတွေနမယာနဲ့ပတ်သက်တဲ့ဥစ္စာတွေအားလုံးအောင်နိုင်မှာပေါ့ Okay. So how do we find that sincerity? ဒီ sincerity လို့ခေါ်တဲ့ယူသားလေးနက်မှုကိုကျွန်တော်ဘယ်လိုရှာရင်ကောင်းမလဲ And what is that sincerity? ပြီးတော့အဲ့ဒီယူသားလေးနက်မှုကဘာလဲပေါ့ So if we go to Gita, what Krishna says in Bhagavad Gita, he says that we have to come to the place where we're thinking about Krishna all the time, right? Gopala Balam Shadame Manasya, always thinking of Krishna. ဆိုတော့ကျွန်တော်အမြဲတမ်း Krishna အကြောင်းစဉ်းစားနေတယ် Krishna အကြောင်းကိုတော့ဟိုဖြစ်နေတယ်အပေါ်ပြုနေတယ်အဲ့ဒီအားနဲ့ပတ်သက်ပြီးတော့ကျွန်တော်စပြီးတော့စဉ်းစားကြည့်အောင်တဲ့ But he says if it's not possible for us to always think of Krishna because we have many other desires, he says then we should ကျွန်တော်တို့မှာလည်းဒီ Krishna နဲ့ပတ်သက်ပြီးဥစ္စာကအမြဲတမ်းကျွန်တော်တို့မှာတော့တခြားစန္ဒတွေလည်းအများကြီးရှိနေပေါ့ဗျာအဲ့ဒါကြောင့်ကျွန်တော်အမြဲတမ်းသတိရဖို့ဆိုတာမလွယ်ဘူးတဲ့ Then he says that we have to practice devotional service so we can develop a desire to attain him. Vyasa yoga yuktena mami chaptam dhananjaya. ဆိုတော့အဲ့ဒီစန္ဒကိုကျွန်တော်တို့က cultivate လုပ်ပြီးတော့မှအဲ့ဒီစန္ဒနဲ့ဟိုပေါ်ပြုပြီးတော့ကျွန်တော်သွားမှရမယ်တဲ့ And actually, Sukadev Goswami, when he is speaking to Maharaj Parikshit, confirms this point. So Sukadev Goswami Parikshit Maharaj နဲ့စကားပြောတဲ့ခါမှာလည်းဒီအချက်ကိုသူကပြန်ပြီးတော့လေးလေးနက်နက်ပြန်ပြောထားပါတယ်တဲ့ He tells Maharaj Parikshit that if you want to be very wealthy, you can worship Kuvera. If you want to have
good wife, you can worship Katyani. He says different demigods we can worship to get what we want. So အဲ့မှာစုကတဲ့ကိုစွာမီကပေါ့နော်ဒီဘာရှိသူပြောပြတာပေါ့နော်ခင်ဗျာတအားချမ်းသာခြင်းကိုပဲကိုရှိခိုးလို့ရတယ်ခင်ဗျာနော်ရောက်မိမကောင်းကောင်းရခြင်းကကြမ်းနီးမာတာကိုရှိခိုးလို့ရတယ်အဲ့လိုပေါ့နော်ဒီဒေးဗစ်ဒေတာတွေပေါ့နော်ဘာလို့ခြင်းဘာရှိခိုးဆိုတာမျိုးသူတောက်လျှောက်ရှင်းပြခဲ့တယ်တဲ့ But then he says, actually, no matter what you want, you should actually worship Krishna. He says, Akama sarva kamava moksha kama udharati tivrena bhakti yogina yajeta purusham param, he says. ဆိုတော့သူဘာရှင်းပြလဲဆိုရင်တကယ်တမ်းပြောရင်မင်းခုနတခုစီရှိတယ်ပေါ့နော်ဘာလို့ခြင်းဘာရှိခိုးတယ်ဒါပေမဲ့တကယ်လို့ဘာပဲလိုချင်မင်းဘဝမှာနော်ခရစ်နာကိုကျွန်တော်တို့ကိုယ်ွယ်စီကလို့ရတယ်ခရစ်နာရှိမှာအားလုံးရှိတယ်အားလုံးပေးနိုင်တယ်ခရစ်နာက So this verse is very important because he says, even if there are a lot of desires in the heart, he says, better not to fulfill those desires, but he says, better to just worship Krishna. ဆိုတော့ဘာပြောလဲဆိုရင်နော်ကျွန်တော်တို့မှာဆန္ဒတွေအများကြီးရှိတယ်အဲ့ဆန္ဒတွေအားလုံးကိုဖြည့်ဖို့မကြိုးစားပဲနဲ့နော်တကယ်လို့ခရစ်နာကိုကျွန်တော်ကိုယ်ွယ်စီကတာကျွန်တော်တို့ပို့ပြီးတော့ကောင်းတဲ့အဖြစ်ဖြစ်တယ် He says, because by serving Krishna, we can overcome those desires. ဘာဖြစ်လို့လဲဆိုရင်ねအဲ့ဒီခရစ်နာကိုကျွန်တော်ကနေပြီးတော့စေဘာလုပ်လာပြီးခရစ်နာကိုကျွန်တော်ကနေပို့ွယ်စီကလာပြီးကျွန်တော်ခရစ်နာပေါ်မှာကျွန်တော်တမန်တဲ့ဖြစ်လာပြီးဆိုရင်အခုနကျွန်တော်တို့ရဲ့ဘဝပေါင်းများစွာရှိတဲ့ဆန္ဒတွေအားလုံးကိုကျွန်တော်ကြော်နိုင်မှာဖြစ်တယ် So he says, Tivrena Bhakti Yogina. Tivrena Bhakti Yogina means that service has to be a little intense. ဒါပေမဲ့တခုတော့ရှိတာပေါ့နော်အဲ့ဒီဆန္ဒတွေအားလုံးကိုကြော်ဖို့ဆိုတာဘာဖြစ်ရမလဲဆိုရင်ကျွန်တော်တို့ရဲ့ဆန္ဒကျွန်တော်တို့ရဲ့ဒီယောသားလေးနက်မှုဒီ sincerity ကဘာဖြစ်ရမလဲဆိုတော့အားကိုပြင်းထန်ရမယ်အားကိုလေးနက်ကမယ်တဲ့ In other words, if no matter what happens in our life, we continue to try our very best to serve Krishna, and that way we will find our sincerity to serve Krishna. ဆိုတော့ကျွန်တော်တို့ဘဝမှာဘာကြီးပဲဖြစ်နေအစဉ်ပြေသည်ဖြစ်စေမပြေသည်ဖြစ်စေခက်ခဲတွေမရှိရင်ဖြစ်စေရှိဖြစ်ဘလို့ပဲဖြစ်ခရစ်နာကိုကျွန်တော်စေပါလုပ်မယ်ဆိုတဲ့ကိစ္စကိုတတ်မှတ်တဲ့တောက်လျှောက်လုံနေရင်နဲ့အဲ့စိတ်ကလေးနဲ့လုံနေရင်ကိုကျွန်တော်ရဲ့ယောသားလေးနက်မှုဆိုတဲ့ကိစ္စကိုကျွန်တော်တိဆောက်နိုင်မှာဖြစ်တယ် So actually Krishna puts us through struggles in our life because he wants us to intensify our desire to know him. ခရစ်နာတကယ်ကြရင်ကျွန်တော်တို့ပြဿနာတွေပေးတယ်တဲ့အဲ့ဒီပြဿနာတွေကိုပေးရတဲ့အကြောင်းရင်းကဘာလဲဆိုတော့ကျွန်တော်တို့သူ့ကိုအဲ့ဒါတွေအားလုံးကိုကြော်ပြီးတော့ခရစ်နာကိုသိကျင်တဲ့စိတ်ပို့ပြီးတော့ပြင်းထန်လာအောင်ကျွန်တော်တို့ကိုလုပ်ပေးနေတာဖြစ်တယ် Krishna wants that we desire him, but he wants that we desire him so much that it consumes every other desire in our life. ဆိုတော့ခရစ်နာသူ့ကိုကျွန်တော်တို့ဘယ်လောက်ထိပြင်းပြတော့လိုချင်လဲဆိုတော့အဲ့ဒီခရစ်နာကိုလိုချင်တဲ့ပြင်းပြတဲ့ဆန္ဒဟာတခြားဆန္ဒတွေအားလုံးကိုဝါမျိုးလိုက်ပြီးတော့အဲ့တက်ပို့ပြီးတော့ကြီးတဲ့ဆန္ဒမျိုးကိုကျွန်တော်တို့ပေးချင်တာတဲ့ We see the example of the gopis that when some of the gopis were not actually pure enough in their desire for Krishna. ဆိုတော့ကိုပီးတွေကိုကြည့်သိရတယ်ပေါ့နော်ကိုပီးတွေမှာဆိုရင်တချို့ကတော့ခရစ်နာကိုချစ်တဲ့ခါမှာတော့အားဖြူစင်တာမျိုးမဟုတ်တာလည်းရှိတယ် He arranged for them to be locked in their houses. They could not go with the other gopis to the rasa dance. အဲ့ဆိုရင်ခရစ်နာကဘာလို့ပဲလဲဆိုတော့သူကဆန္ဒတိတ်မဖြူသေးတဲ့တော့ပေါ့နော်သူတို့ဘာလို့လဲဆိုတော့အဲ့ခရစ်နာကအဲ့ဒီကိုပီးတွေကိုသူကဘာလို့လဲဆိုတော့အခန်းထဲမှာပိတ်မိအောင်တနည်းအားဖြင့်ပြောရင်သူတို့အိမ်ထဲကနေထွက်လာလို့မရအောင်ပေါ့ဗျာရာဇဒန်မှာဝင်လို့မရအောင်သူကဘာလို့လဲပုံစံပေးလိုက်တယ်သူ So a big obstacle was there. Family obstacle was there for them. သူတို့အတွက်ကမှမိသားစုကမလွတ်တာတို့ဘာလို့ညာတို့ပေါ့ဗျာအဲ့လိုအခက်အခဲတွေလုပ်ပေးလိုက်တယ်အဲ့တော့အခက်အခဲလုပ်ပေးလိုက်တဲ့ခါကျတော့ But in that situation, their desire to attain Krishna became so intense that they actually attained spiritual bodies. ဆိုတော့အဲ့ဒီလိုအခက်အခဲတွေကြုံတွေ့ရတဲ့ခါမှာဘာဖြစ်လာလဲဆိုရင်သူတို့ကခရစ်နာကိုလိုချင်တဲ့စိတ်ကတအားပြင်းထန်တဲ့ခါကျတော့သူတို့ရဲ့လောကီခန္ဓာကိုယ်နဲ့တပြိုင်တည်းပေါ့အဲ့ဒီလောကီခန္ဓာကိုယ်ရှိနေတဲ့အချိန်မှာပဲသူလောကုတ္တရာခန္ဓာကိုယ်တစ်ခါတည်းဖြစ်သွားကြတယ်အဲ့လောက်ဒီခရစ်နာကိုလိုချင်တဲ့စိတ်ဖြစ်လာတယ် And we also see the same situation with Kunti Maharani, how Krishna arranges struggles for his devotees so that they can grow in their love for him. ကွန်တိမာရနီရဲ့ဥပမာလည်းကြည့်ရတယ်ကွန်တိမာရနီကိုကြည့်ရဆိုရင်ကွန်တိမာရနီရဲ့ဘောမှာအခက်အခဲပေါင်းတစ်ခုပြီးတစ်ခုအများကြီးကြုံတွေ့ရတယ်အဲ့လိုကြုံတွေ့တိုင်းမှလည်းသူကခရစ်နာကိုပို့ပြီးတော့သတိရလာတယ်ပြဿနာတွေအားလုံးရှင်းတဲ့အခါမှာခရစ်နာကိုပို့ပြီးတော့အားကိုးလာတယ် In fact, Queen Kunti prays to Krishna, please let more struggles come, more difficulties come, because in that way I will be able to take shelter of you more and more. အဲ့တော့ခရစ်နာကိုစေပါလုပ်လေအခက်အခဲပို့ကြုံလေအဲ့ဒီအခက်အခဲပို့ကြုံလေကျွန်တော်ကပို့ပြီးတော့ခရစ်နာနဲ့နော်နည်းနည်းလန်းလို့ဖြစ်သွားတဲ့ခါကျရင်ပို့ပြီးတော့ကျွန်တော်စူးစမ်းလေအဲ့ခါကျရင်ပို့ပြီးတော့ခရစ်နာကိုတွေ့တာလေအဲ့လိုနဲ့ပဲကျွန်တော်ရဲ့ဘက်တီးယာပို့ပြီးတော့များလာတာဖြစ်တယ်
So how Krishna's mercy works. How Krishna's mercy works. And I heard this saying that I really like this saying. Okay. so Krishna ရဲ့မေတ္တာကဘယ်လိုတွေအလုပ်လုပ်နေလဲဆိုတာလေးကျွန်တော်နည်းနည်းပြောပြပါမယ်တဲ့ The saying is that when when our motivation for serving Krishna isn't proper, then Krishna accepts the action. ဆိုတော့တကယ်လို့ Krishna ကိုကျွန်တော်တို့ကိုစေဝါလုပ်ခြင်းတဲ့စန္ဒပေါ့နော်ကျွန်တော်တို့နောက်ွယ်စန္ဒကတိတ်ပြီးတော့မကောင်းဘူးပေါ့နော်တိတ်ပြီးမကောင်းဘူးဆိုရင် Krishna ကကျွန်တော်တို့လုပ်တဲ့လုပ်ရက်ကိုလက်ခံတယ် And when our action in serving Krishna isn't proper, Krishna accepts our motivation. ဆိုတော့တကယ်လို့ကျွန်တော်တို့ Krishna က Krishna ကိုစေဝါလုပ်တဲ့အလုပ်ကိုကျွန်တော်တေချာလုပ်လာတဲ့ခါကျရင် Krishna ကကျွန်တော်တို့ရဲ့နောက်ကလိုချင်တဲ့ဥစ္စာကိုလက်ခံပေးတယ် So first, when our motive isn't proper, Krishna accepts the action, and an example of that is putana, right? so ဒီ motive ပေါ့ကျွန်တော်တို့ရဲ့ဒီရည်မှန်းချက်ပေါ့နော်ရည်မှန်းချက်ကတော့မကောင်းဘူးပေါ့ရည်မှန်းချက်မကောင်းဘူးဆိုတဲ့အခါကျရင် Krishna ကသူ့ရဲ့လုပ်တဲ့လုပ်ရက်ကိုတော့လက်ခံပေးတယ်လုပ်တဲ့စေပါဆိုတဲ့လုပ်ရက်ကိုတော့လက်ခံပေးတယ်ဥပမာ example ပူတနာကိုကြည့်ပါတဲ့ပူတနာကရည်မှန်းချက်တော့မမှန်ဘူးဒါပေမဲ့လုပ်တဲ့စေပါကိုတော့ Krishna လက်ခံပေးတယ် So putana, her motivation was to kill Krishna, right? yes so ပူတနာဆိုရင်တော့ဒါသူ့ရဲ့ရည်ရွယ်ချက်ကပါလေ Krishna ကိုတတ်ဖို့ But Krishna saw that Putana came and offered her breast and said, "Okay, Krishna is like my mother," or said, "Putana is like my mother." Krishna said. so သူရည်မှန်းချက်ကတော့မကောင်းဘူးဒါပေမဲ့ Krishna က no time ပဲ Krishna ကို no time ပဲလို့ပူတနာကလာတဲ့ခါကျတော့သူ့ရဲ့လုပ်ရက်လေးကိုတော့ Krishna ကလက်ခံပြီးတော့ဘာလို့လဲအော်သူငါအမေတို့ပဲဆိုတော့လက်ခံပေးတယ် And Krishna accepted that action of Putana as devotional service. Putana went to Vaikuntha. အဲ့တော့သူ့ရဲ့လုပ်ရက်ကို Krishna ကဗက္တိစေဝါနဲ့လက်ခံလိုက်တယ်လက်ခံလိုက်တဲ့အတွက်ကြောင့်ပူတနာကဘယ်ကိုရောက်သွားတာလဲဝိုင်ကွန်တက်ကိုရောက်သွားတာဖြစ်တယ် And then on the other hand, when our action isn't proper, Krishna accepts our motivation. action is improper right When the action isn't proper, Krishna accepts our motivation. well, action is improper you mean Yes, the action. It's not good Our service is improper. Our service is not as faulty as improper. Yeah. okay so ကျွန်တော်တို့ရဲ့လုပ်ရက်ကမကောင်းဘူးဆိုရင်ကျတော့ Krishna ဘာကိုလက်ခံပြီးလဲဆိုတော့ကျွန်တော်တို့ရဲ့ရည်မှန်းချက်ကိုလက်ခံပြီးတယ်ဥပမာဆိုလို့ကျွန်တော်စေပါကိုလုပ်တော့လုပ်တယ်ဗျာဒါပေမဲ့စေပါကတိတ်ပြီးတော့မဖြစ်ဘူးပေါ့ဗျာမဖြစ်ဘူးဆိုရင်လည်း Krishna ဘာကိုတော့လက်ခံပြီးလဲဆိုတော့ကျွန်တော်တို့ရဲ့နောက်ွယ်ရည်မှန်းချက်ပေါ့ဗျာလုပ်ချင်တဲ့စိတ်ကလေးကိုလက်ခံပြီးတယ် And an example of that is we can see the Brahmana, the South Indian Brahmana, who was reading Srimad Bhagavad Gita, but he was reading incorrectly. He could not read properly. ဟိုကျွန်တော်တောင်ပိုင်းမှာနော်ကျန်တဲ့ကျန်တဲ့မှာပါတယ်လေကျန်တဲ့မဟာပရိဘုကတွေ့တဲ့ Brahmana တယောက်ရှိတယ်သူကဘဂဝတ်ဂီတာကိုသူကဟိုဘယ်လိုပြောမလဲမဖတ်တတ်ဘူးဒါပေမဲ့သူဖတ်ဖို့ကြိုးစားတယ်ကြိုးစားတဲ့ခါမှာနော်သူမလုတ်တဲ့ဥစ္စာကတော့မကောင်းဘူးအစင်မပြေဘူးဒါပေမဲ့သူ့ရဲ့ရည်ရွယ်ချက်ကကျတော့မှန်တဲ့အတွက်ရည်ရွယ်ချက်ကို Krishna လက်ခံပြီးတယ် Yeah, and Mahaprabhu said, embraced this Brahmana, embraced him and said, because you're following the order of your spiritual master, because you're trying, your motivation is good, I accept your bhakti. ဆိုတော့ကျန်တဲ့မဟာပရိဘုကအဲ့ဒီ Brahmana ကိုဖတ်ပြီးတော့ပြောခဲ့တယ်နော်မင်းရဲ့ဂုရုရဲ့စကားကိုနားထောင်ပြီးတော့မင်းမလုတ်တတ်ဘူးနော်မင်းရဲ့လုတ်ကလွဲနေတယ်မလုတ်တတ်ဘူးဆိုပေမဲ့လေမင်းရဲ့ရည်မှန်းချက်ကမှန်နေတယ်မင်းရဲ့ဂုရုစကားကိုနားထောင်ပြီးတော့ငါ့ကိုစေပါလို့ဖို့စ조사တာဖြစ်တဲ့မင်းလိုမျိုးလူဘယ်သူမှမရှိဘူးဆိုပြီးတော့ပြောပြီးတော့ဖတ်ပြီးတော့နော်ဂုဏ်ပြုခဲ့ပါတယ် So Krishna is very merciful. These two are there. But what Krishna really wants to see is actually our motivation. action and motivation you mean Yes, he wants to see our action and motivation, but what's more important is actually our motivation. oh so Krishna ကနော်ဒီဟာတွေအားလုံးကိုသူကလုပ်ပြတယ်ဆိုပေမဲ့သူပို့ပြီးတော့နော်ဖြစ်စေချင်တာကတော့သူကနော်ဒီအလုတ်ကောဒီစိတ်ကောနှစ်ခုလုံးကိုသူမျှော်လင့်တာပေါ့ဗျာ In Gita he says, Padaham bhakti uparitam. In other words, you can offer him our fruit and our flower, but what he actually wants is the bhakti with which we offer it. He wants the motivation with which we offer it. တော့ Krishna တကယ်တမ်းကတော့အလုတ်တဲ့ဆိုင်အလုတ်ရဲ့နောက်ကွယ်ရည်ရွယ်ချက်ကိုပို့ပြီးတော့ကြိုက်တယ်တဲ့ဒါကြောင့်ကျွန်တော်တို့ပန်းတပွင့်အတီးတစ်လုံးပါညာကတ်ဖို့ပြောတဲ့ခါမှာလဲသူကကတ်ပါဆိုတဲ့ဥစ္စာကိုတော့ပြောတယ်ဒါပေမဲ့ကတ်တဲ့ခါမှာဘာနဲ့ကတ်မလဲဆိုတော့ bhakti ကိုလောင်းထည့်ပြီးတော့ကတ်ပါလို့ပြောတယ် So my point is that if we perform devotional service, Krishna will accept that. But if we perform a devotional service with the correct motivation, then Krishna will relish that much more. so တကယ်လို့ကျွန်တော်တို့လှုပ်တာကိုတော့ Krishna လက်ခံတယ်ဒါပေမဲ့အဲဒီ Krishna လက်ခံတယ်ဆိုရင်
တကယ်ဟိုအဖြစ်တဲ့ဥစ္စာကြတော့ကျွန်တော်တို့ရဲ့အထဲမှာပါတဲ့စိတ်ပေါ့နော်ကျွန်တော်တို့ရဲ့ရည်ရွယ်ချက်ကမှန်သွားတယ်ဆိုတဲ့အခါကျရင်ခရစ်စတန်အဲ့ဒါကိုပို့ပြီးတော့နော်ဟိုနော်ယာလုံးပြည့်လက်ခံပေးတယ်ပေါ့ဗျာ And even beyond that, why we should find our correct motivation, why we should find our sincerity, is because it will also protect us from mistakes along the way. ဆိုတော့အဲ့ဒီဘာဖြစ်လို့ဒီမှန်ချက်ကို तू ကလိုချင်တာလဲဆိုရင်ကျွန်တော်တို့အဲ့ဒီဟာတွေလုံနေနေကျွန်တော်တို့ရဲ့အမားလေးတွေကို तू ကဖြည်းဖြည်းချင်းပြင်ပြီးတော့ကျွန်တော်တို့ကိုလမ်းခေါ်သွားစေချင်တယ် तू In fact, Krishna says, Apichat sudaracharo bhajate mam ananyabhak sadur eva samanthavya samyak vavishito hisa. ဆိုတော့ Krishna ကတော့ကျွန်တော်တို့ရှင်းပြထားတာရှိပါတယ်တဲ့ And this verse means that even if someone commits a big mistakes, if they make a mistake, if they are sincere, if they have a little sincerity, then Krishna will not consider their mistake. ဆိုတော့တကယ်လို့လူတယောက်ကတော့လှုပ်တယ်ပေါ့နော်လှုပ်တဲ့ကမှာမားတယ်ပေါ့နော်မားတယ်ဆိုရင်မဲ့လေ तू ကတကယ်လို့နော်ဒီဟိုပါပေါ့မားပေမဲ့လေပေါ့နော်သူ့ရဲ့နော်ယူသားဖြူစင်တဲ့လေးနဲ့တယ်ဆိုရင်တော့အဲ့ဒီယူသားဖြူစင်တဲ့လေးနဲ့တာကို तू ကလက်ခံပေးတယ်တဲ့ In fact, the word mantavya is used, and this word means actually that not only Krishna won't consider the mistake, but no one should consider their mistake. ဆိုတော့နောက်ဆုံးဘယ်လောက်တောင်ဟိုအဖြစ်လဲဆိုရင် Krishna ကဒီအဖြစ်ကိုအဖြစ်လို့မမြင်တာမဟုတ်ဘူးတဲ့ဘယ်သူမှတော့အဖြစ်လို့မမြင်နဲ့လို့ပြောတာလေဆို In other words, we should never deride another devotee if they commit a mistake, if they are sincere. တကယ်လို့ပေါ့နော်ကျွန်တော်တို့ဒါနားလည်ထားမယ့်ကိစ္စတစ်ခုကဘာလို့ဆိုတော့တကယ်လို့အဲ့ဒီလူတွေက sincere ပေါ့ယူသားလေးနဲ့တည်းဖြူစင်နေဆိုရင်တဲ့အဲ့ဒီလူတွေကနောက်ဆုံးလုပ်တဲ့ဥစ္စာမားတယ်ဆိုရင်တော့မှ Krishna တော့အဖြစ်မယူဖြစ်တယ်ကျွန်တော်တို့လုံးဝအဖြစ်မယူရဘူးကျွန်တော်တို့လုံးဝအဖြစ်မမြင်ရဘူးဟုတ်တယ် So it's not that we take advantage of this verse to commit mistakes. ဆိုတော့ဒါကိုအခွင့်ကောင်းယူပြီးတော့နော်ငါတို့အမားတွေရှောက်လို့ဖို့တော့မကြိုးစားပါနဲ့တဲ့ But Srila Prabhupada says that sincerity is shown by the type of devotional service that we do. ဆိုတော့ဒီယူသားလေးနဲ့မှုကိုဘာကနေကြည့်လို့ရလဲဆိုတော့ကျွန်တော်တို့လုပ်တဲ့စေပါရဲ့အမျိုးအစားတွေမှာကြည့်ပြီးတော့လည်းပြောလို့ရပါတယ်တဲ့ He says this verse applies to a devotee who is unflinchingly and exclusively engaged in the service of the Lord. ဆိုတော့ခုနမားလို့ရတယ်ဆိုတော့နော်ဒီ Bhakta ကဘယ်လိုလူလဲဆိုရင်သူကတောက်လျှော့နော်မပြတ်မကွက်ပဲနဲ့တောက်လျှော့တတ်တဲနဲ့ Krishna စေပါကိုနော်တရက်မပြတ်နော်ဇက်တိုက်ကိုသူကတောက်လျှောက်လုံးနေတဲ့သူအတွက်ကိုပဲဒီပါဒကပြောထားတာဖြစ်တယ်တဲ့မားခြင်းလည်းမားလို့ရတယ်ဆိုတဲ့ကိစ္စက So that is our only qualification to get that mercy, is that we stay exclusively and unflinchingly engaged in the Lord's service. ဆိုတော့ကျွန်တော်တို့တကယ်လို့အဲ့လိုမျိုးပေါ့ကျွန်တော်တို့ခွင့်လွှတ်တာမျိုး Krishna ခွင့်လွှတ်တာမျိုးကျွန်တော်လိုချင်တယ်ဆိုရင်ကျွန်တော်ဘာလုပ်ရမလဲဆိုတော့ဇက်တိုက်ရိုးသားတတ်တဲ့အာယုံမပြောင်းမနဲ့တနေရာတဲ့ Krishna တစ်ခုတည်းကိုရိုးသားလီဖြူစင်စွာနဲ့ပန်းတိုင်တစ်ခုတာပြီးတော့တေးချတောက်လျှောက်ကြိုးစားမှာဖြစ်ပါတယ် So that is actually the meaning of sincerity. ဆိုတော့ဒါ Krishna ရဲ့ဟိုပါပြောထားတဲ့ sincerity နဲ့ပတ်သက်တဲ့အဖြေပဲဖြစ်ပါတယ်တဲ့ that we are trying our best no matter what happens. ဆိုတော့ကျွန်တော်တို့ပေါ့ဘာကြီးပဲဘလို့ကြီးပဲဖြစ်ပေါ့ဗျာเนาะကျွန်တော်တို့เนาะတောက်လျှောက်ကြီးကျွန်တော်တို့ကဘာလုပ်ရမလဲစူးစမ်းနေရမယ် Our service might be full of faults. Yes bro come again Our service might be full of faults. ကျွန်တော်တို့ရဲ့เนาะစေပါတွေဟာเนาะတကယ်လို့များအပြည့်နဲ့ပါနဲ့ပြည့်ခြင်းလည်းပြည့်နေလိမ့်မယ်ရှိတယ်လိမ့်မယ် We might face opposition from family and loved ones. ကျွန်တော်တို့တော့မိသားစုတွေကျွန်တော်တို့ရဲ့ဆွေမျိုးတွေချစ်တဲ့သူတွေကနေပြီးတော့ကျွန်တော်တို့ကိုစန့်ကျင်ကောင်းလဲစန့်ကျင်လိမ့်မယ် We might face physical disease, health problems. တကယ်တည်းကျရင်ကျွန်တော်တို့မှာယောဂဖြစ်လာနိုင်တယ်စေပါတော့ကိုအနှောက်အယှက်ဖြစ်တဲ့ဥစ္စာတွေခန္ဓာကိုယ်ထဲမှာဖြစ်လာနိုင်တယ် We also might face internal obstacles, lack of inspiration, lack of enthusiasm, or anarthas in the heart, unwanted things. တကယ်လည်းကျရင်ကျွန်တော်တို့နှလုံးသားထဲဟိုကဒီအားမရှိတာတို့တမျိုးဖြစ်တာတို့တကယ်လည်းကျရင်ဘသူ့ကိုကြည့်ပြီးတော့အားမွေးရမလဲမသိတာတို့စိတ်ပြတ်တာတို့စိတ်သက်ကြတာတို့အနာတဆိုတာ Krishna နဲ့ကျွန်တော်တို့နဲ့ဝေးစေတဲ့တခြားဥစ္စာတွေအဲ့ဒါတွေအများကြီးကျွန်တော်တို့ရင်ထဲမှာလည်းရှိနိုင်တယ် But the good news is that all we have to do is do our best and leave the rest to Krishna. ဆိုတော့ကျွန်တော်တို့ကောင်းတဲ့သတင်းကတော့ဘာလဲဆိုတော့ကျွန်တော်တို့လုံးချရှိရလုံးကျန်တဲ့ကိစ္စတော့ Krishna လက်ထက်မှာထည့်ထားလိုက် This is kind of like also like Damodar Lila. We see this also that Mother Yashoda, in order to bind Krishna,
she could only do her best, but ultimately it was up to Krishna whether she was bound or not. อืมဒီဟာကိုဒါမိုဒလီလာမှာလည်းကျွန်တော်တွေ့ရတယ်တဲ့။ဒါမိုဒလီလာမှာယေရှုသားမသားကခရစ်စတာကိုဘိုင်းလို့ဖို့ကြိုးစားတယ်။ဒါပေမဲ့လှုပ်တယ်နောက်ဆုံးကျတော့ဗာလဲခရစ်စတာကိုသူမချီနိုင်တဲ့ခါကျတော့ခရစ်စတာမှာပဲတခါတည်းပုံချထားလိုက်တယ်။အဲ့ဒီခါကျတော့နောက်ဆုံးရသွားတယ် So this is actually why, a devotee is always described as being very happy, very jolly, being free from cares. ဒါအကြောင်းလဲကျွန်တော်တို့ကဗာပြောတာလဲဆိုရင် devotee ဆိုတဲ့ Bhakta တယောက်ကအမြဲတမ်းပျော်တယ်ပျော်ပျော်ရွှင်ရွှင်နေတယ်အားရပါးရနေတယ်ဘာမှသူ့ထဲမှာစိတ်တက်ကြစရာမရှိဘူးပျော်ပျော်ပါးနေလို့ရတယ်တဲ့ Bhakta တယောက် There's no such no kanchati. There's no lamentation. There's no despair in a devotee. ဒါကြောင့် Bhakta ရဲ့စိတ်ထဲမှာဘယ်တော့မှနောင်တရတယ်ဆိုတာမရှိဘူးပူဆွေးတယ်ဆိုတာမရှိဘူးတောကဆိုတာမရှိဘူးတဲ့ Because a devotee on their part, they're always fully absorbed in serving Krishna. devotee ရဲ့သဘောတရားကသူ့ဘက်ကနေပြီးတော့ဘာပဲလုပ်ဖို့ကြိုးစားလဲဆိုတော့ Krishna ကိုစေဝါလုပ်ဖို့ကိုယာနှုံးပြည့်ကြိုးစားတယ် And whatever else comes, they consider that on the Lord's part. They don't worry about it. ဒါဒီကျန်တဲ့ကိစ္စပါပဲတခုခုဖြစ်လာတယ်ဆိုတဲ့ကိစ္စကြရင် तू ကနော် Krishna ကိုပုံအပ်ထားလိုက်တယ် तू ဘာမှမစဉ်းစားတော့ဘူး In fact, if we find our sincerity, then there's no reason to be despondent in any situation. တကယ်လို့ကျွန်တော်တို့ရိုးသားလေးနဲ့ဆိုတာနဲ့ကျွန်တော်တေချာစေပါလုပ်မယ်ဆိုရင်တဲ့ကျွန်တော်တို့မှာစိတ်တက်ကြစရာတော့ဘာမှရှိဘူးဘာဆိုဘာမှကိုရှိစရာအကြောင်းမရှိပါဘူးတဲ့ Any challenges that come, we can see them as an opportunity to go deeper in our service to Krishna, and we can see them as an opportunity to intensify our desire for Krishna. တကယ်လို့ကျွန်တော်အခက်အခဲတွေကြုံတွေ့ခဲ့တယ်ဆိုပါစို့အဲ့ဒီအခက်အခဲတွေကိုကျွန်တော်တွေ့ရင်လည်းကျွန်တော်ကဘယ်လိုစဉ်းစားလို့ရလဲဆိုတော့ဒီအခက်အခဲတွေကိုကြော်လွှားခြင်းအဖြစ်ကျွန်တော်တို့ရဲ့စေဝါကိုပို့ပြီးတော့လေးလေးနက်နက်လုပ်လာမယ်ကျွန်တော်တို့ရဲ့ Bhakti ကိုပို့ပြီးတော့နက်နက်ရှိုင်းရှိုင်းလုပ်လာမယ်လို့ကျွန်တော်စဉ်းစားလို့ရတယ် We can see them as the Lord's mercy. ကျွန်တော်တို့ရဲ့အဲ့ဒီပြဿနာတွေကိုကျွန်တော်ဘယ်လိုမြင်လို့ရလဲဆိုတော့ Krishna ရဲ့မေတ္တာဆိုပြီးတော့လည်းကျွန်တော်မြင်လို့ရပါတယ် And I think how are we doing on time, Prabhu? Is okay? It's okay. We can go for 5 minutes. Yeah. Okay. So one example of this is Narada Muni. When Narada Muni's mother died, was bitten by a snake. Seems very tragic. His only provider was bitten by a snake and died. So Narada Muni ရဲ့ဘောကိုကြည့်ပါတယ် Narada Muni မှာတော့သူ့မှာအမေတယောက်ပဲရှိတယ်အဲ့ဒီအမေတယောက်ကလည်းဘာဖြစ်သွားလဲတခါတည်းမွေးကြိုက်ပြီးတော့နောက်ဆုံးမှာတည်သွားတယ်သူတယောက်တည်းကြံခဲ့တယ်ဒီကလေးလေးက He considered that this is the Lord's mercy, and it became a opportunity for him to travel the world and go deeper into his devotional service. သူဒီအဖြစ်ပြက်ကို Narada Muni ကအဲ့အရင်ဘွားတော့သူဗာစဉ်းစားလဲဆိုရင်သူတယောက်ပဲရှိတာပဲပေါ့နော်ဒါပေမဲ့အမေမရှိတော့တဲ့ခါမှာသူဘာလုပ်လဲဆိုတော့ဒါဟာဘုရားရှင်မြတ်တာပဲဒါငါပို့ပြီးတော့ Bhakti ကိုပို့ပြီးတော့လေးလေးနက်လုပ်ဖို့တော့ကိုဘုရားရှင်ငါ့ကိုဖန်တီးပေးတာပဲဆိုပြီးတော့သူကအဲ့ဒီလမ်းကြောင်းကိုသူတက်သွားလိုက်တယ် But I think one example that is the most relevant and inspiring is the example of Srila Prabhupada in his attempt to start this movement, the Hare Krishna movement. So ဒီဥမာတဲ့ပို့ပြီးတော့နော်အတက်စရာကောင်းတဲ့ဥမာတစ်ခုကဘာလဲဆိုတော့ Srila Prabhupada ရဲ့ဘောဝဖြစ်စဉ်မှာဖြစ်ခဲ့တဲ့ဥမာတစ်ခုပါတဲ့ Krishna နုဒ္ဓတိကိုဘယ်လိုစပြီးတော့လုပ်ခဲ့တယ်ဆိုတာနဲ့ပတ်သက်တဲ့ဥမာတစ်ခုပါတဲ့ In the beginning, Srila Prabhupada faced actually a lot of rejection and a lot of failure in his attempt to start the Krishna consciousness movement. Krishna နုဒ္ဓတိကိုစပြီးတော့လုပ်တဲ့အချိန်မှာ Srila Prabhupada ကိုအားလုံးကနော်ဒီ rejection ပေါ့အားလုံးကပယ်ကြတယ်အားလုံးကနော်အခက်အခဲပေါ့မြောက်များစွာကိုကြုံတွေ့တယ်နော်စပြီးတော့လုပ်တဲ့အချိန်မှာဆိုကြုံတွေ့ခဲ့ရတယ် Sometimes he had no money, sometimes he had no place to stay, sometimes he had to skip meals just to print books. ဒီ Prabhupada မှာတစ်ချိန်တုန်းကပေါ့နော်သူမှာပတ်စံမရှိဘူးနေစရာမရှိဘူးနောက်ဆုံးမှာစားစရာကိုတော့မှမစားဘဲနဲ့စာအုပ်တွေကိုပုံနှိပ်ပြီးတော့ဝေခဲ့ရတဲ့အချိန်တွေရှိပါတယ် When he came to America, he was completely alone and knew nobody here. အမေရိကန်ကိုလာတဲ့အချိန်မှာအခု Prabhu တို့နေတဲ့နေရာပေါ့နော်အဲ့လိုမျိုးလာတဲ့အချိန်မှာဘာမှမရှိဘူးသူလက်ထက်မှာသူတယောက်တည်းနေခဲ့ရတယ် But Srila Prabhupada said that during that whole time, he never felt alone. So Srila Prabhupada အဲ့မှာဘာပြောလဲဆိုတော့အဲ့ဒီတောက်လျှောက်အတွင်းမှာ Prabhupada ကိုယ်တိုင်ဘာပြောလဲဆိုတော့ကျွန်တော်တယောက်တည်းဘယ်တော့မှအထီးကျန်မဖြစ်ခဲ့ဘူးတဲ့ Because he always felt connected with his spiritual master, that he was with his spiritual master. So Prabhupada ဘာပြောလဲဆိုတော့ကျွန်တော်ဟာတဲ့ကျွန်တော်အထီးကျန်လုံးဝမဖြစ်ခဲ့ဘူးကျွန်တော်အမြဲတမ်းကျွန်တော်ရဲ့လောကုတ္တရာဆရာတော်ဥပဇေဆရာတော်ဖြစ်တဲ့ဂုရုနဲ့ကျွန်တော်အမြဲတမ်းအတူတူကရှိခဲ့တယ်လို့ရှင်းပြပါတယ်
And he said he was connected with his spiritual master because he was so sincere in following the order of his spiritual master. That way he could never be separated from him. သူဘာဖြစ်လို့ဒီလောက်ဒီလိုသားလင်းနေရလဲဆိုရင်သူဟာသူ့ရဲ့ဂုရုဖြစ်တဲ့ဂုရုဆရာရှင်နဲ့เนาะအမြဲတမ်း connection လုပ်ပြီးတော့เนาะသူ့ရဲ့စကားကိုသူအမြဲတမ်းနှလုံးသွင်းပြီးတော့နေထိုင်ရတာဖြစ်တဲ့သူ့ရဲ့ရိုးသားလေးနဲ့မှုကိုသူပြခဲ့တာဖြစ်တယ် In fact, Srila Prabhupada spent his entire life in meditation on fulfilling the order of his spiritual master. တကယ်တမ်းပြောရမယ်ဆိုရင်လည်းပရဘုပတသူတဘဝတစ်ခုလုံးကိုနော်ဒီနော်သူ့ရဲ့ဂုရုမာရာချပြောခဲ့တဲ့စကားကိုအကောင့်တယ်ပေါ်ဖို့အတွက်ကိုသူဘဝတစ်ခုလုံးကိုသူတစ်ချိန်လုံးတွေးပြီးတော့တစ်ချိန်လုံးရင်းပြီးတော့လာခဲ့တာဖြစ်တယ် So even when many difficulties came, he was never actually discouraged. နော်သူအခက်အခဲပေါင်းမြောက်များစွာလာခဲ့တော့ကလည်းသူတော့မှသူစိတ်တက်မကြခဲ့ဘူးတဲ့ Because on his part, he was doing his best. ဘာဖြစ်လို့လဲဆိုရင်သူ့ဘက်ကကြည့်မှဆိုရင်သူလုပ်လို့ရတဲ့ဥစ္စာတွေအားလုံးကိုသူလုပ်နေတယ် And Krishna reciprocated with that sincerity by eventually giving him so much success that now we see, all these Western disciples were attracted to him. The movement became what it is now. တော့အဲ့လိုရှလာပရဘုပတဲ့ယူသားလေးနှမှုပေါ့သူ့ဘက်ကအကောင်းဆုံးလုပ်တဲ့ဆိုရင်ယူသားလေးနှမှုကိုခရစ်စနာဘယ်လိုတုံ့ပြန်မှုပေးခဲ့လဲဆိုတော့ခင်ဗျားတို့ကအားလုံးမြင်တယ်မလားတဲ့ discount ဆိုတာကိုပရဘုပကိုဘယ်လောက်ထိကြီးမားတဲ့အနေအထားတစ်ခုတည်းကိုပရဘုပကိုအဆင်ပြေအောင်ပေါ့နော်ဘုရားရှင်ခရစ်စနာကလုပ်ပေးလိုက်တယ်ဆိုတော့ကျွန်တော်အခုအားလုံးကြည့်မြင်ရပါတယ်တဲ့ Right. So we see how Srila Prabhupada was protected in his life's mission by his sincerity. ရှလာပရဘုပတို့ကြည့်မှဆိုရင်သူ့ရဲ့ဒီ sincerity ပေါ့ယူသားလေးနှမှုကြောင့်ပဲသူ့ရဲ့ဘဝတစ်ခုလုံးမှာဖြစ်ခဲ့တဲ့ဥစ္စာတွေရဲ့အခြေအနေကိုကြည့်လိုက်တဲ့ဆိုရင်သူအောင်မြင်လာတာကိုတွေ့ရတာဖြစ်မယ်တဲ့ So that's mostly what I wanted to share. And I'm just going to make a quick summary of what we've talked about so far, the main points that we went over. အဲ့တော့အခုပရဘုပြောခဲ့တဲ့ဥစ္စာကတော့အဲ့လောက်ပါပဲပေါ့နော်ဒါပေမဲ့သူပြောခဲ့တဲ့ဥစ္စာလေးအားလုံးပြန်ပြီးတော့အနှစ်ချုပ်အနေနဲ့ပြန်ပြီးတော့နှစ်ချုပ်ပြီးတော့ပြောပြပေးပါမယ်တဲ့ So first we said that devotional service is often full of challenges. ပထမဆုံးပြောခဲ့ Kind တာ of like တော့ a war on mind. ပထမဆုံးပြောခဲ့တာတော့ Bhakti ဆိုတဲ့ဥစ္စာဒီအခက်အခဲပေါင်းများများစွာရှိတယ်ကျွန်တော်တို့ကဘာနဲ့တူလဲဆိုတော့မာယာကိုစစ်တိုက်တာနဲ့တူတယ်နံပါတ်1 Then we asked why devotional service isn't easy. ဘာကြောင့်နောက်ပိုင်းကျတော့ကျွန်တော်ဗာဆက်ပြောလဲဆိုတော့ဘာဖြစ်လို့ဒီ Bhakti စေဘာကခက်ခဲနေရတာလဲဆိုတော့ကျွန်တော်ပြောခဲ့တယ် And that's because we have many desires from past lives. ဘာဖြစ်လို့ကျွန်တော်ခက်ခဲတာလဲဆိုတော့ကျွန်တော်တို့ရဲ့အရင်ဘဝကလေးကနေပြီးတော့ကျွန်တော်စန္ဒတွေပေါ့နော်ကျွန်တော်ဖြစ်ချင်တဲ့စန္ဒတွေအားလုံးကကျွန်တော်မှရှိနေတယ် But also it's because Krishna wants to see us struggle so we can develop deeper intensity in our desire to attain him. အဲ့ဒါလည်းဘာကြောင့်လဲဆိုရင် Krishna ကကျွန်တော်တို့အဲ့ဒါတွေအားလုံးကိုကြော်ပြီးတော့ Krishna ပေါ်မှာကျွန်တော်ကပို့ပြီးတော့စန္ဒကိုထားပြီးတော့ကျွန်တော်တို့ဒါသင်ပေးဖို့တော့ကိုလုပ်ပေးနေတာဖြစ်တယ် We said that struggle equals seriousness to attain Krishna. So ပရဘုကဘာပြောလဲဆိုတော့ struggle ကျွန်တော်တို့မှာရှိတဲ့ရုန်းကန်မှုဒုက္ခရောက်မှုပြင်အဲ့လိုမျိုးရုန်းကန်လှုပ်ရှားမှုဟာ seriousness ကျွန်တော်ဘယ်လောက်ထိကိစ္စတစ်ခုကိုလေးလေးနက်နက်လုပ်တယ်လဲဆိုတာ ਨੇ ဆိုင်တယ်ပေါ့တူတယ်ပေါ့များများရုန်းကန်တယ်ဆိုရင်များများ serious ဖြစ်တော့ Then we talked about the glories of sincerity. ပြီးတော့မှကျွန်တော်တို့ဒီယောသားလေးနှမှုရဲ့ glories ပေါ့ဂုဏ်တော်တွေကဘာတွေလဲဆိုတော့ကျွန်တော်ပြောခဲ့ကြတယ် How it can protect us even if we make mistakes on the path. So ကျွန်တော်တို့ဒါဒီ sincerity ယောသားလေးနဲ့ချင်းကျွန်တော်တို့ဘယ်လိုကာကွယ်နိုင်လဲကျွန်တော်မှားတွေလုပ်ခဲ့ရင်တော့မှာပေါ့နော် And how Krishna wants actually to see that motivation, that bhakti blossom in our heart. ကျွန်တော်ဒီ Krishna ပြီးတော့မှကျွန်တော်ဘာပြောခဲ့လဲဆိုတော့ကျွန်တော်တို့ရဲ့အလုံးနဲ့ကျွန်တော်တို့ရဲ့ motivation ပေါ့ကျွန်တော်တို့ရဲ့စိတ်တဲ့ဘယ်ဟာကို Krishna ပို့ကြိုက်လဲဆိုတော့ပြောခဲ့ပါတယ် And so then we talked about how we can attain sincerity in our lives. ပြီးတော့ကျွန်တော်ဘာဆက်ပြောလဲဆိုတော့ဒီ sincerity လို့ခေါ်တဲ့ယောသားလေးနဲ့မှုကိုဘယ်လိုရအောင်လုပ်မလဲဆိုတော့ပြောခဲ့ပါတယ် And the way we do that is by constantly endeavoring in such a way that our desire for Krishna becomes prominent in our lives. ဒါကိုဘယ်လိုလုပ်အောင်လဲဆိုရင်ကျွန်တော်တောက်လျှောက်လုပ်ရမှာပေါ့နော်တောက်လျှောက်ကျွန်တော်ဇက်တိုက်ကြီးလုပ်နေမယ်လုပ်နေပြီးတော့ကျွန်တော် Krishna မှာတပါကျွန်တော်တခြားမလိုချင်ဘူးဆိုတဲ့အနေအထားတစ်ခုရောက်လာအောင်ကျွန်တော်တောက်လျှောက်ကြီးလုပ်နေရမယ် When we consciously continue to practice despite difficulties, then that will create sincerity in our hearts. တော့တကယ်လို့အခက်အခဲတွေရှိတဲ့ကြားတွေကနေတော့ကျွန်တော်ဇက်တိုက်ကြီးကျွန်တော်စူးစမ်းပြီးတော့လုပ်နေမယ်ဆိုရင်ကျွန်တော်ရဲ့လေးနက်မှု sincerity ကိုကျွန်တော်ရဲ့နှလုံးသားထဲမှာတည်ဆောက်လို့ရပါတယ် And then finally, we said that when sincerity manifests in our hearts, it would be the force that frees us ultimately from anxiety
and allows us to taste real happiness. တကယ်အဲ့ဒါဖြစ်လာပြီဆိုတာရင်ကျွန်တော်တို့အခက်အခဲတွေအားလုံးလည်းကြော်နိုင်မယ်ကျွန်တော်တို့တကယ်ပျော်ရွှင်မှုလည်းရနိုင်မှာဖြစ်တယ် And we talked about the example of Srila Prabhupada, how he was always happy, even despite so many challenges in spreading the Krishna consciousness movement. ပြီးတော့ကျွန်တော်ပရိုပတ်ကိုပြောခဲ့တယ်ပရိုပတ်အကြောင်းကိုကျွန်တော်ပြောခဲ့တယ်ပရိုပတ်ကတော့ဒါတွေအားလုံးဘယ်လောက်ထိခက်ခဲနေမြောင်များဆိုတော့သူ့ရဲ့ sincerity နဲ့ကြော်လွှားခဲ့တယ်ဆိုတော့ကျွန်တော်ပရိုပတ်နဲ့ပတ်သက်ပြီးတော့ရှင်းပြခဲ့ပါတယ် Yeah, so just in summary, this month of Kartik, it's a special opportunity for us to challenge ourselves and also to take the challenges that we experience and allow it to be an impetus to go deeper in our spiritual practice. ဒီကတိတ်လာဆိုတာပေါ့နော်ကျွန်တော်တို့ကပို့ပြီးတော့เนาะဒီလိုချိန်မှာကျွန်တော်ရဲ့ bhakti ကိုကျွန်တော်ပို့ပြီးတော့လေးနက်အောင်ပို့ပြီးတော့နှက်ဆိုင်အောင်ပို့ပြီးတော့เนาะကျွန်တော်တို့ကเนาะပို့ပြီးတော့စူးစမ်းမှုအတွက်ကိုဒါလေးကိုကျွန်တော်တို့စဉ်းစားမှာဖြစ်ပါတယ် If we develop a strong determination to serve Krishna no matter what, then our lives will definitely be sublime and successful. Krishna guarantees it. တကယ်ကိုကျွန်တော်တို့ကနေပြီး sincerely Krishna ကိုစေပါလို့ပို့တော့ကိုကျွန်တော်ဘဝကိုဥတီလိုက်ပြီဆိုရင်တေချာပေါ့ကျွန်တော်ရဲ့ဘဝမှာအောင်မြင်မှုနဲ့ပျော်ရွှင်မှုကို Krishna ကကျွန်တော်ပေးမယ်လို့ Krishna ကိုယ်တိုင်ဂရုပေးထားတယ် Hare Krishna. So these are some thoughts that I wanted to share with you. Thank you so much for coming and for hearing me. Hare Krishna. So ဒါလေးနားထောင်ပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ် Hare Krishna. So is there any question then we can ask or we can unmute ourselves and ask or I can translate it into Burmese language. Okay, there is one question in the chat box. Okay, it is a long one. I will have to read it. Okay. Okay, so he was asking one devotee named Minton is asking without expectation from Krishna, he tried to chant. But when he chant, sometime in subconsciousness, he was he wants something. He wants some expectations. Sometime in first round, sometime in first round without expectation you can chant. But in another rounds, there are some some desires, and I want this and I want that. But this kind of thing happening, he wants to know that his mind itself is dirty or unpurified, or what does he need to do? What does he need to do? Because he's a young person. How he has to conquer this mindset to get purity in sincerity in chanting and in Krishna consciousness. It's a wonderful question. Thank you so much. Wonderful question. Yeah, it's a great question. So the first answer is that simply if we continue to understand Krishna more, then we'll want to serve him more without any other motivation. That's the first answer. ပထမအဆုံးအဖြေကတော့ဗာလဲဆိုတော့ဇက်တိုက်လုံးနေပါတဲ့။ဒါကိုဇက်တိုက်လုံးနေပါဘာမှစိတ်တက်မကြပါနဲ့ဇက်တိုက်လုံးနေပါလုံးနေနဲ့ကျွန်တော်တို့မှာပို့ပြီးတော့ပြောင်းလဲမှုတွေအများကြီးဖြစ်လာနိုင်တယ်။ In other words, when we experience that Krishna is better than anything else that we could get in this world, then we'll exclusively want only Krishna, right? So ဒီ Krishna နဲ့ပတ်သက်ပြီးတော့ကျွန်တော်လုံးရင်နဲ့ကြာရင်ဘာဖြစ်လာမလဲဆိုတော့ကျွန်တော်တို့တခြားလိုချင်နေတဲ့ဒီလောကမှာရှိတဲ့အရာတွေထက် Krishna ကပိုကောင်းတယ်ဆိုတာကိုကျွန်တော်တို့နှလုံးသားတွေကတကယ်သိလာတဲ့အခါကျရင်အခုနဒီဘက်ကလိုချင်နေတဲ့ဥစ္စာကိုကျွန်တော်တို့တဖြည်းဖြည်းလက်လွတ်နိုင်မှာဖြစ်တယ် Okay, the second part of the answer is that Krishna also says that if we have other desires, we should bring them to him. We should ask him for what we want. နောက်တစ်ခုကလည်းဘာပြောလဲဆိုတော့ Krishna ကတကယ်လို့ခင်ဗျားတို့စိတ်ကျွန်တော်စိတ်ထဲမှာတခုလိုချင်လာတယ်ဆိုရင် Krishna ရှိမှလာပြီးတော့ချပြလို့ရပါတယ်တဲ့ There's no use praying to Krishna and say, I only want pure devotional service, but in your mind you're thinking, but I also want this and that. It's better just to tell Krishna what you want. So ဟောဘောနော်စိတ်ထဲမှာတော့ဗျာတခုတခြားဟာတွေလိုချင်ပြီးတော့Krishna ကျွန်တော် Bhakti ပဲလိုချင်တယ်ဆိုပြီးတော့ဆူတောင်းနေတာထက်ပေါ့နော်ကျွန်တော်တို့တကယ်အထဲမှာလိုချင်တဲ့ဥစ္စာကို Krishna ရှိမှလာပြီးတော့ချပြတော့ Krishna ကြီးကျွန်တော်ဒါတော့လိုချင်တယ်ဆိုတော့ပုံမှန်လင်းပေါ့ဗျာ Krishna ကိုပြောပြလို့လည်းရပါတယ်တဲ့ Yeah, actually there's an example in the Srimad Bhagavatam. Kardama Muni, Krishna appears to Kardama Muni and Kardama Muni says, Krishna, I actually have a desire. I really want a wife. So ကာသမမုနိရဲ့ဥမာမှာကြည့်မှဆိုရင် Srimad Bhagavatam မှာပါတယ်ပေါ့နော်။ကာသမမုနိကနှစ်ပေါင်းများစွာတပ္ပဆရာကျင့်တယ်။ဘဂဝါန် Vishnu ရောက်လာတယ် Krishna ရောက်လာတယ်။အဲ့ကကျတော့ဘာလိုချင်တယ်လို့မြင်တဲ့အခါကျတော့ Krishna ကိုဘာပြောလို့ဆိုတော့ကာသမမုနိကျွန်တော်များတယ်ကျွန်တော်မိန်းမတယောက်လိုချင်တယ်လို့ပြောတယ်သူ။ And Krishna says, I'm actually very happy that you asked.
I already arranged it for you, အဲ Krishna အဲ့ says. မှာအဲ့မှာ Vishnu Bhagan Krishna Bhagan ကဘာပြောလဲဆိုတော့မင်းအဲ့လိုမျိုးပုံပုံလင်းလင်းမေးလိုက်တော့ငါဝမ်းသာတယ်ကွာတဲ့ငါမင်းအတွက်စီစဉ်ပြီးသားလို့ပြောတယ် In fact, Krishna says to Karma Muni in that section of Bhagavatam that when my devotees have other desires, I appreciate when they come to me for those desires because I will fulfill those desires and I will also do it in such a way that they develop love for me. အာ so အဲ့မှာဘာလို့တော့ကစ္စနာဘာပြောရလဲဆိုတော့ငါရှိကိုတော့ဘက်တာတွေလာတဲ့ခါမှာတဲ့သူတို့မှလိုချင်တဲ့စိတ်ရှိတယ်ဗောနော်သူတို့တခုလိုချင်တဲ့စိတ်ရှိတယ်ဆိုတဲ့ကိစ္စကိုငါအတွက်ကဘာမှမဖြစ်ဘူးလေသူတို့ငါရှိမှလာတောင်းတော့ငါအရန်ဝမ်းသာတယ်တဲ့ဒါပေမဲ့ငါအဲ့လိုလာပြီးတောင်းတဲ့ခါကျရင်ငါသူတို့တောင်းတဲ့ဥစ္စာကိုလည်းငါဖြည့်ဆည်းပေးမယ်အဲ့လိုဖြည့်ဆည်းပေးရင်းနဲ့ပဲငါအပေါ်မှာရှိတဲ့မေတ္တာကိုလည်းငါပို့ပြီးတော့မြင့်တင်လာအောင်ငါသူတို့ဖန်တီးပေးမယ် He says that if you have a desire that isn't good for you, so တကယ်လို့ဗောနော်ကရစ်နာဘာပြောလဲဆိုတော့တကယ်လို့သူဆူတောင်းတဲ့ခါကျရင်ဗောနော်တကယ်လို့ခင်ဗျားမှာဆန္ဒတစ်ခုရှိတယ်ဗောဗျာအဲ့ဆန္ဒကခင်ဗျားတော့မကောင်းတဲ့ဆန္ဒဗောခင်ဗျားကိုထိခိုက်မဲ့ဆန္ဒဆိုရင် Krishna will fulfill it in such a way that you no longer have that desire anymore. ခင်ဗျားကိုအန်ဒီရဲ့ဖြစ်မဲ့ဆန္ဒခင်ဗျားတကယ်လို့ရှိပါဘောနော်ဆန္ဒတစ်ခုရှိတော့မှရှိတယ်အဲ့ဆန္ဒကကျွန်တော်ဒုက္ခပေးမဲ့ဆန္ဒဗောဗျာအဲ့ဒါဆိုရင်ကရစ်နာအဲ့ဆန္ဒကိုဘယ်လိုဖြည့်ပေးမလဲဆိုရင်ခင်ဗျားနောက်တစ်ခေါက်အဲ့ဒီဆန္ဒလုံးဝမယူချင်တော့အောင်ကိုခင်ဗျားကိုဖြည့်ပေးလိုက်မယ် So that's why, akama, sarva kama va, moksha kama udharati, no matter what desire we have, if we simply approach Krishna with it, he'll always do what's in our best interest. Krishna always after our best interest. So he'll help us in such a way with that desire. so ကရစ်နာကဗောနော်ကျွန်တော်ဘာဆန္ဒပဲရှိဗောနော်ကျွန်တော်မှာဘာပဲဘလပိုင်းလိုချင်လို့မုတ်ရှာပဲလိုချင်ဘာတခြားဘာပဲလိုချင်လို့ကရစ်နာရှိတာသွားပါကရစ်နာရှိတာပြောပြပါကရစ်နာကျွန်တော်တို့အဲ့ဒါတွေလည်းဖြည့်ပေးမယ်တခြားကျွန်တော်တို့လိုအပ်တာတွေအားလုံးကိုလည်းထည့်ပြီးတော့ကျွန်တော်တို့ဖန်တီးပေးမှာဖြစ်တယ် Is this a Thank good you answer? thank you so much bro thank you it's a wonderful question and a wonderful answer thank you ကဲလို့မေးခွန်းရှိရင်ကျွန်တော်အချိန်နည်းနည်းရှိပါသေးတယ်မေးလို့ရပါသေးတယ် Prabhu, it's from my part. I just want to ask the question. Is this sincerity that we always say that sincerity, seriousness, sometime, the devotees, you want to do all the, service regularly and every day without interruption, everything that is okay. But because of the limitation of the body, because of the limitation of the environment, because of the limitation of the the three types of material nature problems, sometimes it becomes interrupted, right? So sometimes we want to do everyday service, but sometimes on particular day, that particular day you want to do service, but your body is not able to do it, or you're occupied with a very serious problem and you are not able to do it. So in that kind of a situation, can we call it that your sincerity is going down, or you are skipping, or your bhakti will be interrupted, or how you can say that? So I'll just That's a good question. I'll just explain this in Burmese. So ကျွန်တော်မေးတဲ့မေးခွန်းကဘာလဲဆိုတော့ကျွန်တော်တို့ကဘက်တာတွေပေါ့နော်ကျွန်တော်တို့လိုစူးစားတယ်ပေါ့နော်လုပ်တယ်ပေါ့နော်အားလုံးလုပ်တယ်ပေါ့နေ့တိုင်းလုပ်ချင်တယ်ကျွန်တော်တို့အကုန်လုံးပေါ့နော်အကုန်လုံးလုပ်ချင်တယ်ဒါပေမဲ့လုပ်နေတယ်လေတစ်ခါတလေကျရင်ကျွန်တော်တို့ရဲ့ခန္ဓာကိုယ်ကမလိုက်နိုင်သည်ဖြစ်စေအလုပ်ကကျွန်တော်တို့အဆင်မပြေဖြစ်စေအခြေအနေတစ်ခုခုကြောင့်ဖြစ်စေကျွန်တော်တို့တစ်ခါလေကျရင်ကျွန်တော်တို့ကလုံနေရင်းနဲ့လေတချို့ရက်တွေမှာတချို့အဆင်မပြေတဲ့အခါမှာကျွန်တော်မလုပ်ဖြစ်တာလေးတွေရှိတယ်အခက်အခဲလေးတွေရှိတယ်ပေါ့နော်အဲ့ဒီကကျရင်ကျွန်တော်ကဒီယောသားလေးနှက်မှုကကျွန်တော်ကယော့သွားတယ်လို့ခေါ်မလားဒါမှမဟုတ်လေကျွန်တော်တို့ကကျွန်တော်တို့ဒါကိုကျွန်တော်ဘလို့မျိုးကျွန်တော်တို့တတ်မှတ်ပြီးတော့ဘလို့ကြော်လာရင်ကောင်းမလဲပေါ့ yes bro Yeah, it's a good question. One thing that was coming to mind actually was the pastor of Sanatan Goswami. I mean, he actually had a physical situation. He had sores all over his body, and he felt that it was impeding his devotional service. Do you want to translate this? Yes, yes. တရားပြောပြတဲ့ခါမှာ Prabhu ကဘာလို့တတိယလဲဆိုစနာတန်ကိုဆွမ်းမျိုးတတိယတယ်ပေါ့နော်စနာတန်ကိုဆွမ်းမျိုးရှင်တဲ့သူ့ရဲ့ခန္ဓာကိုယ်ကတော်တော်လေးကိုအစင်မပြေဘူးဖြစ်ခဲ့တယ်ပေါ့နော်အစင်မပြေဖြစ်ခဲ့တဲ့အခါကျတော့သူခန္ဓာကိုယ်အစင်မပြေတဲ့ဂျားတွေကနေတော့သူစေဝါလို့တဲ့ခါမှာအခက်အခဲလေးတွေအများကြီးကြုံခဲ့ရတယ်ပေါ့နော် And he was actually feeling so despondent that his service was interrupted by his physical situation that he wanted to end his life. He wanted to throw his body in front of the Rath Yatra cart. So ဇာနာတန်ကိုဆွမ်းမျိုးကဘယ်လောက်တော့စိတ်ညစ်လာလဲဆိုရင်သူ့ရဲ့ခန္ဓာကိုယ်ကသူ့ကိုစေဝါလို့ဖို့တကူအစင်မပြေဘူးဖြစ်တဲ့အခါကျတော့သူ့ရဲ့ခန္ဓာကိုယ်ကိုရတ္တတရာမှာပေါ့နော်ဒီပန်းထားရဲ့
နော်ဘေးထဲမှာသူ့ကိုယ်သူပြစ်လိုက်မယ်ပေါ့နော်သူ့ကိုယ်သူပြစ်လိုက်ပြီးတော့သူအဲ့ဒီမှာကြိတ်ပြီးတော့သူအသေးခံလိုက်မယ်ဆိုတဲ့အထိသူဆုံးဖြတ်ဘူးတယ်ပေါ့ So when Mahaprabhu found out about this, he actually chastised Sanatana Goswami. He said, "Your body belongs to me. It's not in your decision what to do with it." so အဲ့လိုမဟာပရဘုကတည်သွားတဲ့ခါကျတော့စနတန်ကိုဆောင်မြတ်ဒီလိုပေါ့လှုပ်တယ်ဆိုတဲ့ကိစ္စကိုသူကမဟာပရဘုကတည်သွားတဲ့ခါကျတော့မဟာပရဘုကသူ့ကိုဆဲတယ်ပေါ့နော်။ဘာဆဲလဲဆိုတော့မင်းခန္ဓာကိုယ်မင်းအဲ့လိုလှုပ်လို့မရအောင်မင်းခန္ဓာကိုယ်ပိုင်တာငါဟုတ်တယ်ပေါ့နော်။မင်းခန္ဓာကိုယ်မင်းဒီလိုမျိုးကိုယ့်ကိုယ်တတ်ဖြစ်လို့မရဘူးဒါမင်းခန္ဓာကိုယ်ကငါပိုင်တဲ့ဥစ္စာဖြစ်တယ်ဆိုတော့မဟာပရဘုကစူတယ်တဲ့ But because he was so pleased with the sincerity of Sanatana Goswami's attitude that he was so enthusiastic to do service, even despite his bodily discomforts, he embraced Sanatana Goswami and cured him of his disease. တကယ်တော့ဒီဘက်ကသာ order ပေါ့နော်ဒီဘက်ကပြောတာသာရှိတာပေါ့နော်ဒီဘက်က order ဒါပေမဲ့မဟာပရဘုအရန်ဝမ်းတာတယ်ဒါဘာလို့လဲဆိုတော့သူ့ရဲ့ခန္ဓာကိုယ်အစင်ပြေးတဲ့ကြားတွေကနေမကောင်းတဲ့ကြားတွေကသူစေပါလုပ်တယ်ဆိုတဲ့ဆန္ဒကိုသူအရန်သဘောကျတဲ့အတွက်မဟာပရဘုကစနတန်ကိုဆောင်မြတ်ကိုဖတ်ပြီးတော့နော်သူ့မှာရှိတဲ့ယောဂတွေအားလုံးတစ်ခါတည်းပျောက်အောင်တော့ကုပေးလိုက်တယ် So that's something that came to mind. But to answer the question also, of course, if there's, the body is also a consideration. We have a material body. We sometimes we are limited actually because of our material body, we say. ဆိုပရဘုကဘာပြောလဲဆိုတော့မှန်ပါတယ်ပေါ့နော်သူဒီအခုနသူတတိယလာလေးကိုသူပြောပြတာပေါ့နော်ကျွန်တော်တို့ရဲ့ခန္ဓာကိုယ်တို့ဘာတို့ကလည်းတစ်ခါလေကြာရင်ကျွန်တော်တို့ကိုတော့အခက်အခဲလေးတွေပေးတယ်ပေါ့နော် Prabhupada said we can take care of our health. He said actually we should take care of our health foremost. We should take care of our health. ဆိုတော့တကယ်တမ်းဆိုရင်ဒီခန္ဓာကိုယ်ကိုလည်းကျွန်တော်ကတော့ view ဆိုင်ရမှာပေါ့ပရဘုကိုယ်တိုင်လည်းပြောတယ်ပေါ့နော်မင်းရဲ့ခန္ဓာကိုယ်မင်းဒီလိုမဆိုင်ပဲနေလို့မရဘူးဆိုတော့ပြောပါတယ်တဲ့ But no matter what the situation of the body is, what's more important is that our desire to serve is there, than even if the service is there. ဘလောက်ပဲခန္ဓာကိုယ်ကဘာကြီးပဲဖြစ်နေပြီပေါ့ကျွန်တော်တို့ပို့ပြီးတော့အရေးကြီးတာပါလို့ဆိုကျွန်တော်တို့ရဲ့စိတ်ပေါ့ကျွန်တော်တို့ရဲ့အဲ့ဒီစေပါလုပ်ချင်တဲ့စိတ်ပေါ့အဲ့ဒီစိတ်ကကျွန်တော်တို့ကိုအဖြေပေးသွားမှာဖြစ်တယ် I'm thinking about another example is in Nectar Devotion. There was one Brahmana who was very poor and he couldn't do any seva, but he simply meditated on doing seva to Krishna. သူနောက်တစ်ခုလည်းသတိရတယ်ပေါ့နော်ဒီ Bhakti စမေစင်တူပေါ့နော် Nectar of Devotion မှာပါတယ်ဗြဟ္မဏတယောက်ပေါ့သူဘာမှစေပါမလုပ်နိုင်ဘူးသူကဘာမှမရှိလို့ဒါပေမဲ့သူကစိတ်နဲ့ဘဂဝါန်ကိုစေပါလုပ်တဲ့ဥစ္စာကိုသူလုပ်ခဲ့ပါတယ် In fact, in his mind, he would offer arti, he would make food preparations, and he was so absorbed that when he tested the hot sweet rice, he burned his pinky, right? And because of that, he went back to Vaikuntha, not doing anything but simply meditating. သူဘာမှမတတ်နိုင်တဲ့အခါကျတော့ဒီဗြဟ္မဏကဘာပဲလုပ်လို့ဆိုစိတ်ထဲကနေပြီးဘဂဝါန်ကိုစေပါလုပ်တယ်ပန်းကုန်းကုန်းတယ်ဘဂဝါန်ကိုပန်းတင်တယ်ရေတင်တယ်အကုန်လုံးလုပ်တယ်ပြီးတော့ဘဂဝါန်ကိုဘုတ်ချက်တယ်ချက်တဲ့အခါမှာသူကခီးချက်တာပေါ့နော်ခီးချက်တော့စိတ်ထဲကနေပြီးချက်ရင်ချက်ရင်ခီးကပူလားမပူလားဆိုတော့တီးချင်လို့လက်ကိုထည့်ပြီးတော့စမ်းကြည့်လိုက်တဲ့အခါမှာသူရဲ့စိတ်ထဲမှာချက်နေတဲ့ခီးကိုလက်ကိုထည့်ပြီးတော့စမ်းကြည့်လိုက်တဲ့အခါမှာလက်ကလောင်သွားတယ်အဲ့ဒီလိုမျိုးစိတ်နဲ့စေပါလုပ်နေတာတခုတည်းနဲ့တော့မှသူကဘဂဝါန်နဲ့ဓာမ်ဖြစ်တဲ့ဘိုက်ခွန်းတောက်ကိုသူရောက်ခဲ့ပါတယ် So to summarize, the answer to the question is sometimes we have bodily limitations, sometimes we have circumstantial limitations, sometimes even our consciousness isn't at the level that we want it to be at. But nonetheless, if we simply develop the desire to attain Krishna, the desire to serve at a certain level, that desire itself is actually enough. Krishna accepts that desire. ဆိုတော့ဒါကလည်းကျွန်တော်ရဲ့ခန္ဓာကိုယ်ကနောက်ဆက်ပေးမယ်ကျွန်တော် circumstantial ပေါ့ကျွန်တော်ရဲ့ပတ်ဝန်းကျင်အခြေအနေကဒုက္ခပေးမယ်ကျွန်တော်ကအများကြီးခက်ခဲတွေကြုံနေဆိုပေမဲ့လည်းကျွန်တော်တို့တကယ်ကို Krishna ကိုကျွန်တော်စန္ဒတစ်ခုနဲ့ကျွန်တော်တေချာလှုပ်ချင်တဲ့စန္ဒတစ်ခုရှိခဲ့မယ်ဆိုရင်အဲ့ဒီစန္ဒကို Krishna ကလက်ခံပြီးတော့ကျွန်တော်ရဲ့ Bhakti စေပါကိုလက်ခံပေးပါတယ် Yeah, he says, he also says that in chapter 12, right? Even if you can't practice bhakti yoga, what to speak of practicing bhakti yoga, even if you can't even practice bhakti yoga, if you just think about him, if you just try to work for him in some way, he does accept that. It actually does help you to come closer to Krishna. Bhakti yoga ကိုမကျင့်ကြနိုင်တော့မှငါ့ကိုစဉ်းစားရင်ငါ့ကိုသတိရရင်ငါ့အတွက်အလုပ်လုပ်ရင်ရမယ်ဆိုပြီးတော့အခန်းစနစ်မှာရှင်းပြထားတယ်ပေါ့နော်ဒါအလကားပြောထားတာမဟုတ်ပါဘူး So that's why do your best and leave the rest. You can only do your best. That's what we have. We're little jivas. That means we have a lot of faults. We're little jivas means we have limited body, limited intelligence, we have the tendency to commit mistakes. We have the tendency to be illusioned. So we are limited. But so Krishna knows that we're limited. He just wants to see that we're trying our best. Then he'll accept that. So ကျွန်တော်တို့ကတော့ဒီတိတ်တိတ်လေးတွေပေါ့နော်ကြီးပါတိတ်တိတ်လေးတွေပေါ့နော်ကျွန်တော်တို့မှာအားနည်းချက်တွေရှိတယ်နော်အမားတွေကျူးလွန်ကြတယ်တင်အောင်တင်မဖြစ်တယ်နော်အဲ့လိုပေါ့နော်အဲ့လိုအားနည်းချက်တွေအများကြီးရှိတဲ့ဘဝပေါ့ဗျာနော်ခန္ဓာကိုယ်နဲ့ကျွန်တော်သွားနေတာဖြစ်တဲ့အတွက်
ကျွန်တော်တို့မှာဒါတွေရှိတယ်ဆိုတာ Krishna သိပြီးသားပါတဲ့เนาะဒါနဲ့ပတ်သက်ပြီးတော့သိပြီးတော့အများကြီးဟိုမဖြစ်နေပါတော့ဒါပေမဲ့ကိုယ့်ဘက်ကနေပြီးတော့စန္ဒတစ်ခုကိုတည်တည်ကြတိဆောက်ပြီးတော့ Krishna ရဲ့ seva ကိုလုပ်သွားမယ်ဆိုရင်ကျွန်တော်တို့ဘက်ကအောင်မြင်မှာဖြစ်ပါတယ် Yes Yeah, thank so it's you a really good question because it goes thank right you at the heart of the whole lecture. Yeah. thank So you thanks. thank you so much there's one person raised the hand yes Mataji ပြောပါ Hare Krishna Prabhu ဟို Okay Hare Bhakti Krishna. စေဝါကိုဒီဇိုင်းမမဲ့လောက်လာပြီဆိုရင်ကျွန်တော်တို့ကယူသားမှုရလာမှာเนาะအဲ့တော့ Bhakti စေဝါကအခုမင်္ဂလာတိထားတာတို့ချက်တာတို့တခြားစေဝါတွေအများကြီးရှိတယ်ပေါ့เนาะအဲ့လိုတည်းမှာဟို main ပေါ့ဘယ်ဟာကိုပို့ပြီးတော့ဒီဇိုင်းမမဲ့အလုပ်တင်လဲပေါ့အများကြီးရှိတဲ့မှာလုပ်ရမယ် main daily So she was asking when you said that we have to do the service continuously steadily that in that way we can develop the sincerity right so she was asking what she was asking is that there are different varieties of devotional service like waking up Mangalati chanting doing boga or book distribution and so many things right so what she Mhm. wants to know is that which one is the priority priority for devotional service okay this must be done this is the basic of something like that is there anything like that bro Yeah. Well, first of all services that we do are absolute. They're all on the absolute platform, which means that, any service that we offer to Krishna, it's not even that he needs the service, but he wants the bhakti, right? So, Tadaham Bhakti Upadatam, what's most important is that the service that we do is bhakti. So, first of all, any service we do is okay, but, so you can say that first part, then there's a but. yeah so bhakti ကိုလုပ်တဲ့ကမှာเนาะ seva တွေအများကြီးရှိတယ်ပေါ့เนาะ seva တွေအများကြီးရှိတယ်အဲ့ဒီ seva တွေအားလုံးက Krishna seva လိုချင်လို့မဟုတ်ဘူးเนาะဒီ bhakti ကိုလုပ်တဲ့ bhakti seva လုပ်တဲ့ကမှာအဲ့ဒီမှာကျွန်တော် bhakti ကိုထည့်ပြီးတော့လုပ်တာကိုလိုချင်တာကျွန်တော်က for show မဟုတ်ဘူးပေါ့ဗျာเนาะလုပ်ပြတာကိုလိုချင်တာမဟုတ်ဘူးဗျာလုပ်တဲ့တဲမှာထည့်တဲ့ bhakti ကိုလိုချင်တာသူ့ကိုတတိယပြီးတော့လုပ်တာကိုလိုချင်တာဆိုတော့ဒီဘယ်ဟာမဆိုပေါ့အဲ့လုပ်တဲ့ဥစ္စာတွေအားလုံးက absolute platform ဆိုတာဘာလဲဆိုတော့ Krishna နဲ့တသားတည်းကြတယ် bhakti ဆိုတာဒီ Krishna နဲ့တသားတည်းကြတဲ့အဆင့်မှာရှိတယ်ပေါ့เนาะလုံးဝဒါကိုဘယ်သူနဲ့မှနှိုင်းယှဉ်လို့မရတဲ့အဆင့်မှာရှိတယ်အားလုံးတော့ရှိတယ်ဒါပေမဲ့ Right. So, but chanting is the highest. Chanting is what originally connects us with Krishna because Krishna's name is none different than him. So that's why I said Hare Nama, Hare Nama, Hare Namayava Kevalam. That the most important devotional service that we do is to chant the name of Krishna and also to chant the name of Krishna constantly. Kirtaniya Shadahari. So ဒီဟာတွေအားလုံးကတော့ bhakti seva ပဲဒါပေမဲ့အဲ့ဒီမှာအရေးကြီးဆုံးကျွန်တော်တို့နဲ့ Krishna နဲ့ချိတ်ပေးမဲ့ bhakti seva ကဘာလဲဆိုရင် Hare Krishna မှာဆိုတာရွတ်တာပဲတဲ့။ဘုရားရှင်ရဲ့နာမတော်ကိုရွတ်တယ်ဆိုတာဒီကျွန်တော်တို့ကိုတိုက်ရိုက် Krishna နဲ့ချိတ်ပေးမှာဖြစ်တယ်။ဘာဖြစ်လို့ဆိုတော့ဘုရားရှင်ရဲ့နာမတော်ဒီဘုရားရှင် Krishna ကိုယ်တိုင်ဖြစ်တယ်။ဒါကြောင့်ကျွန်တော်အဲ့ဒါကိုရွတ်ဆိုခြင်းတဲ့အခါမှာလေးလေးစားစားလေးလေးနဲ့ရွတ်ခြင်းဒီကျွန်တော်တို့ကိုဘုရားရှင်နဲ့ချိတ်ပေးမှာဖြစ်တဲ့အတွက်ဒီ seva ဒီ bhakti seva ဒီအမြင့်ဆုံးအဆင့်ဖြစ်ပါတယ်။ Because it's described that devotional service starts with the tongue. And it's also demonstrated by one of our acharyas, the Namacharya, Srila Haridas Thakur, that simply by chanting the holy name and doing nothing else, if one only chants the holy name and that's his only service, that is enough to achieve perfection. So နောက်ဆုံးနာမကျတဲ့ဒါစာကူရဲ့ဥမာကိုကြည့်မယ်ဆိုရင်ကျွန်တော်ပရိဘုရားရှင်နာမတော်ကိုရွတ်တာတစ်ခုတည်းနဲ့တယ်ပေါ့တခြားဘာမှမပါဘူးဘုရားရှင်နာမတော်ကိုရွတ်တာတစ်ခုတည်းနဲ့တယ်ကျွန်တော်ကဘာဖြစ်နိုင်လဲဆိုရင်ဒီ perfection ပေါ့ပြည့်ပြည့်စုံမှုကိုကျွန်တော်ရနိုင်မှာဖြစ်တယ်ဒါပေမဲ့ဇတ်တိုက်ရွတ်ကဇတ်တိုက်ရွတ်က Yeah, so the chanting of Hare Krishna, this chanting is it's the seed of devotional service. Everything starts from that chanting. Nam Nahamakare Bahudan Nirashara Shaktis. Everything is contained in the chanting. ဒီရှိရှိမြစေပါတွေအားလုံးပေါ့နော်ရှေးရှားစေပါတွေအားလုံးရဲ့မျိုးစိက Hare Krishna မှာစရွတ်ခြင်းပဲပရိစိတ်ခြင်းဘုရားရှင်နာမတော်ကိုရွတ်ခြင်းအဲ့ဒီထဲမှာအကုန်လုံးလည်းပါတယ်အဲ့ဒီထဲမှာအကုန်လုံးလည်းပါနေပါတယ် Yeah, that's also why Harinam Sankirtan is considered the Yuga Dharma. Lord Chaitanya said the most important thing we can do is chant the name of Krishna for both for ourselves and for others. And also, Lord Chaitanya demonstrated this in his own life. Lord Chaitanya Mahaprabhu, his daily schedule, he would rise and he would chant from early morning until afternoon. So that goes to show what his priority was, actually. Practically speaking, Lord Chaitanya's priority was chanting the holy name. He was chanting japa half a day almost. ကျေသနာမဟာပရုဆိုရင်မနက်ထားတဲ့ချိန်ကနေပြီးနေ့လယ်ထိပေါ့ဇက်တိုက်ဘုရားရှင်နာမတော်ကိုရွတ်ပါတယ်ဒါဆိုဒါကိုဘာကိုပြလဲဆိုရင်ဒါကျွန်တော်တို့ကိုဘယ်ဟာပိုအရေးကြီးတယ်ဆိုတော့ဘယ်ဟာအရေးကြီးဆုံးလဲဆိုတော့ပြခဲ့တာ ਨੇ တူပဲတဲ့ So that's one answer. Is that a satisfying answer? A good answer? Yeah definitely thank you so
And I would like to really I would like to express my heartfelt thanks to your sincerity and your dedication to the service of your guru and spreading the Krishna consciousness. And we are really happy to know that today lecture it's a mind blowing lecture. At least we got so many things to improve, and we can introspect, and many things. So we have not only from Burma. There is one devotee from Thailand also, Tulsi Charan Prabhu. So, like you're already distributing some mercy to two countries. It's not only Burma country. He's originally from Burma, but still, I just want you to know, because your aim and objective is to spread the Krishna consciousness to the whole world. So thank That's you, right. Prabhu, and we will see you soon. I hope we want to regularly associate with you, and we will keep in touch. Thank you. Yeah, I'd be happy to do it again. So thank you so much for having me, So all the devotees. thank you so much. And Thank you so much. Hare အားလုံး Krishna. Hare ကျေးဇူး Krishna. Happy Hare Krishna. Kartik. တော့ပြနာအားလုံးကိုကျေးဇူးတင်ပါတယ်မနက်ဖြန်လည်းအစီအစဉ်အဆင်ပြေဝင်ရောက်နားထောင်ပြီးဖို့လည်းအားလုံးကိုအနူးညွတ်တောင်းပန်ပါတယ်ခင်ဗျာ Hare Krishna တော့ပြနာ Mana phan la Hare Krishna. di chai Srila ba la mya. Prabhupada. မနက်ဖြန်ကPrabhu ခဏလေးနော် Okay. ခဏလေးကျွန်တော်ကြည့်ပေးမယ်အချိန်တွေကအားနေတော့မနက်ဖြန်ကမနက်ဖြန်ကမနက်ပိုင်းဖြစ်မယ်Prabhu Oh, တ okay. ချို့ Okay. တချို့ရက်တွေကကျတော့ဟိုပါပေါ့ညနေပိုင်းပေါ့နော်တချို့ရက်တွေကကျတော့မနက်ပိုင်းလေးဖြစ်နေတယ်ဗျ Oh. ဟိုမနက်ဖြန်တရက်နေ Prabhu နော် ji ကျွန်တော်တစ်ခုလောက်မေးချင်လို့ ဟုတ်ကဲ့မေးပါခင်ဗျာ Prabhu ကျွန်တော်ရဲ့ဆိုင်နားမှာပေါ့နော်ဟွာတကယ်ချင်းတော့မဟုတ်ဘူးနော် तू ကဒီမွတ်စလင်ဟုတ်တယ်အစ္စလာမ်ဟုတ်တယ် तू ကကျွန်တော်နဲ့တွေ့တိုင်းပေါ့ကျွန်တော်သူ့ကျွန်တော် तू က namaste ပြောတယ်ကျွန်တော်သူ့ပြောတာပေါ့ namaste မပြောနဲ့ Hare Krishna ပြောပါ Hari Bol ပြောပါ Radhe ပြောပါလို့ကျွန်တော်တင်ထားတော့အဲ့တော့ तू ကအဲ့လိုပဲကျွန်တော်တွေ့ရင် Hari Bol Hare Krishna အဲ့လိုပြောပြီးနှုတ်ဆက်တယ်ဗျအဲ့ဒါပြီးတော့ကျွန်တော်တို့ဒီ program မှာဒီ Janmashtami တို့Sunday program တို့ဘာလို့ရှိလို့ရှိရင် तू လာတယ်ပြီးတော့လာ Kirtan မှာလည်းနားထောင်တယ်ဗျအဲ့တော့ तू အနေနဲ့ဘယုတ်ပါဗျာနော်ဟိုစလိတ်လည်းတောက်တယ်အရက်လည်းတောက်တယ်ဒါပေမဲ့ဟိုတွေ့လို့ရှိရင်တကယ်ညိုချိုးညင်ကံပြီးကျွန်တော်ကိုဆက်ဆံတယ်ပြီးတော့ဟိုကျွန်တော်Kirtan ပေါ်ပတ်တဲ့ Kirtan ကို YouTube ကနေနားထောင်တယ်အများတန်းလေအတူကျွန်တော်ဒီဘောတော့ तू က Bhakta ရဖြစ်နိုင်မယ်လို့တော့မထင်ဘူးပေါ့ဘယ်လိုဖြစ်နိုင်မလားဖြစ်နိုင်မလားမသိဘူးနော်နောက်ပါတော့တေးကြတယ်ဆိုတော့ထင်တာပေါ့နော်ဒါဘယ်လိုသဘောရတော့ပြောကြည့်သူ့အတွက်လေ Prabhu, I'll just explain what he said now. He was just sharing one person about one person. That person is just beside his shop. He's an Islamic person. But when he was meeting him, he will say that Namaste, and he was teaching them to say Hare Krishna, Radhe Radhe. So he greeted like Hari Bol, something like that. He's like a clown, but he always come to the program, and he sometimes chant and prasadam like that. But he drinks also. He drinks also like that. He was just wondering that what will be the end result of his life. I mean, he may not be a devotee in this life, but what will happen to him? He was just wondering. So he was just sharing the things. Name Bhakta Pranashati. Krishna says, my devotee will never perish. He says, and even if someone only chants the holy name of the Lord once, they are released from millions of sinful activities, more sinful activities they can possibly commit. So if someone even chants the holy name of the Lord once in their life, even if it's a joke, even if it's whatever it is, like Ajamil was delivered at the time of death from a very dangerous fate simply because he chanted the holy name of the Lord once at that time. So similarly, if anyone takes any participation in devotional service to whatever degree, then in their next life, Krishna says they'll have another chance to continue on the path. They'll be able to make progress. Even if it's with very slow progress, they'll be able to make progress. So there's no failure. Neva Bikram Anastusti says there's no loss or diminution on this path, and even little progress is freedom from the greatest type of fear. So even if your friend made a little progress, he come to the temple, he chanted Hari Bol a few times, then he's far and above what he would be if he hadn't. Yeah, he got connected already. He got connected. Yeah. Thank you, bro. Thank you so much. Thank you. So we will end here. Hare Krishna. Hare Krishna. Hare Bol. Hare Krishna. Srila Prabhupada